อาลุเมมิงลาบะครับเนี่ยมิงลาရှိတော်နေပါပဲရှေးပြည်သားရေမွန်တကုံရှေးမြို့เนี่ยကျွန်တော်ရဲ့ဓမ္မမိတ်ဆွေတော်များစင်ရဲ့ဖိတ်ကြားချက်ရကျွန်တော်တို့တရားစကားဝိုင်းပြီးလို့ဖို့ဒီနေ့အစီအစဉ်လုပ်ပြီးတော့ရောက်ခဲ့ပါဖြစ်ပါတယ်เนาะတရားစကားတွေပြောမယ်ဆိုတော့ကျွန်တော်တို့တရားစကားတွေကိုစတင်ပြောကြခဲ့တဲ့ဘုရားရှင်ကိုရောမြတ်ကြီးကိုအာယုံပြုပြီးတော့ကျွန်တော်တို့အားလုံးလှုပ်ချပြီးတော့ นะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะ အားလုံးပဲသူတော်ကောင်းများဖြစ်ကြတဲ့အတွက်ကြောင့်မလို့အမတန်ဝမ်းသာကြည်နူးစရာကောင်းပါတယ်ကျွန်တော်တို့တရားစကားဝိုင်းကိုမုတ်ပလင်မှာသတင်းတုံတော်ရဆောက်သတင်းတုံနဲ့အရှင်တပါးလာရောက်ပြီးတော့ချီးမြှင့်တာလဲဝမ်းသာစရာပါပဲအဲကြောင့်မို့အရှင်ဘုရားကြွပြီးတော့ပဏာမစကားလေးပြောကြပြီးပင်လျှောက်ပါတယ်ဘုရားဟို ဦးစင်းကတော့ဦးဥဒ္ဓမပါဟိုဆရာတည့်ရဲ့အချိန်နေလဲပက်ပါအောင်မှာကျွန်တော်နည်းနည်းထူးထူးပဲပြောပါမယ်တရားမှာတရားအနှိမ့်ရှိတယ်အမြင့်ရှိတယ်တရားမှန်ရှိတယ်တရားမှားရှိတယ်အဲ့တော့အဓိကဆိုလိုတာဆရာကောင်းရှာဖို့ရေးကြည့်ပါတယ်ဒီဆရာတည့်ဆိုလို့ရှိရင်ဒါဟိုဦးစင်းနဲ့ခင်တာနှစ်ပေါင်းတော်တော်ကြာခဲ့ပါပြီအဲသူ့ရဲ့တရားတွေကိုလဲဟိုနှစ်သက်တယ်အဲ့တော့အလုတ်လုတ်တဲ့နေရ
င်လမ်းတူတူနဲ့သွားနိုင်တယ်ပြီးလို့ရှိရင်တရားမှားတရားမှန်ဆိုတာရှိတယ်တရားမှားဆိုတာကိုသွားလိုက်ပြီလို့ရှိရင်တို့ကအဆောက်အဦတစ်ခုစောက်တယ်လို့ပဲအဲ့ဒီအဆောက်အဦတစ်ခုစောက်လို့သူ့ရဲ့အခြေခံအုတ်မြစ်ဖောင်ဒေးရှင်းကဆိုလို့ရှိရင်မခိုင်ခဲ့ရင်သူကအမြင့်ကြီးစောက်လို့ဆိုလို့ရှိရင်ပြိုကျမှာပဲဘာကြောင့်လဲဆိုတော့စာကလေးကမှားနေတော့အဲ့ဒီစာကလေးကမှားနေတယ်ဆိုတဲ့နေရာကိုဆရာကောင်းနဲ့ရခဲ့လို့ရှိရင်အဲ့ပြဿနာကိုကဒါမကြုံရဘူးကိုခမရဒီဥစားကိုလိုချင်လို့လိုက်လဲလိုက်ရသေးတယ်လမ်းမလဲလိုက်ရသေးတယ်ဆိုလို့ရှိရင်ဒါအသိအဆင်မပြေဘူးလူလဲပင်ပန်းတယ်အရာလဲမရောက်ဘူးအဲ့တော့ဆရာတည့်ရဲ့တရားကြီးတော့ဟိုစင်းတော်တော်လေးဟိုသဘောကျတယ်သူ့ရဲ့ဒီ Facebook Wall မှာလည်းဝင်ကြည့်ပြီးတော့ဟိုလှုပ်လို့ရပါတယ်မင်းမြန်လို့ရတယ်အဓိကကတော့ဘာကိုချိန်ရမလဲဆိုတော့ဒီပိဋကတော်နဲ့လွဲတယ်မလွဲဘူးဆိုချိန်အခုတရားမှားတွေကအများကြီးပေါ်တယ်ပေါ်နေတယ်လိုက်နေတယ်လို့ပဲရှိတယ်သူတို့လည်းသိတ်သနာဖို့ကောင်းတယ်အဲသူတို့ရောဟိုရသလောက်တော့လိုက်လုတ်ပေးကြည့်တယ်ဒါပေမဲ့သူ့ပါရမီနဲ့တူပဲเนาะအဲ့တော့ဟိုဆရာတက်ရနေတော့ဆက်ပြောပါလိုက်မယ်เนาะဟိုစင်းကတော့အချိန်နည်းနည်းလေးဟိုချုံပြရစေကျေးဇူးတင်ပါတယ်ဗျာအခုကျွန်တော်တို့တရားစကားဝိုင်းကိုစတဲ့ခါမှာတရားတွေကဘုရားရှင်ကိုရောင်မြတ်ကြီးကဟောကြားခဲ့တာအများကြီးပဲကျွန်တော်တို့တရားဝါသနာပါတဲ့သူတွေကလည်းအထုံးပါရမီဗီဇာရတရားတွေလေ့လာကြတယ်ဆရာတွေရှာကြတယ်စမ်းလုပ်ကြည့်ကြတယ်အဲခကြီးရောက်တဲ့တော့လည်းရောက်ကြတယ်များသောအားဖြင့်တော့ခုနရှင်မင်းရှိသွားသလိုပဲအဲစန္ဒဝါဝါးတွေများနေကြပါတယ်ကျွန်တော်တို့ကိုယ်တိုင်လည်းစန္ဒဝါဝါးတွေနှစ်ပေါင်းအတော်ကြာခဲ့ပါတယ်ရှင်ပြားဆိုလည်းစန္ဒဝါဝါးကြာခဲ့ပါတယ်စန္ဒဝါဝါးတွေကြားထဲမှာကျွန်တော်တို့ကဟိုအဖြေရှာတဲ့ခါမှာဘုရားဟောပိဋကတော်တွေကိုဖြေရှာပါတယ်ဆရာတော်အရှင်သူမြတ်တွေလက်တွေ့ကျင့်သုံးနေတဲ့ကိုယ်တော်တွေဟောပြတာကိုကျွန်တော်တို့ကအဲနာယူရပါတယ်ကိုယ်တိုင်ကျင့်ကြည့်ရပါတယ်အဲ့ဒီမှာမှကိုယ်နဲ့ကိုက်ညီမယ်ဖြစ်နိုင်ဆုံးဖြစ်တဲ့အဖြေလေးတွေကိုတွေ့လာရပါတယ်အဲ့ဒီတွေ့လာတဲ့အဖြေလေးတွေကိုကျွန်တော်က Facebook ပေါ်မှာရေးလာတာ၄နှစ်ရှိပါပြီအဲ့ရေးလာတာလေးတွေကိုဖတ်ကြတယ်မေးကြတယ်ဒါတွေကိုကျွန်တော်စူပေါင်းပြီးတော့စာအုပ်လေးတွေထုတ်ပါတယ်အဲထုတ်တဲ့စာအုပ်လေးတွေကိုလည်းတချို့ဖတ်ကြတယ်တခါထပ်မေးကြတယ်နော်အဲနောက်ပိုင်းအခုလူတွေမိတ်ဆွေတွေနဲ့တွေ့ဆုံပြီးတော့တရားစကားလေးတွေပြောဖြစ်ပါတယ်အဲ့တော့ဆိုလိုတာကကျွန်တော်တို့တွားရင်တွားရင်လာရင်တွေ့ရှိခဲ့တဲ့အဖြေလေးတွေကိုအဲလက်ကမ်းမျှဝေပေးတဲ့အစင်မှာကျွန်တော်တရားဟောဓမ္မကတိကလည်းမဟုတ်ပါဘူးတရားစာတွေဟိုသင်အံပို့ချတဲ့သူလည်းမဟုတ်ပါဘူးနော်အဲ့တော့အဲဒါမြင်ကျွန်တော်တို့အချင်းပြန်ချုံရရင်ဖခင်ကနိဗ္ဗာန်အကြောင်းတရားတွေဟောခဲ့တယ်။ तू ဘယ်လိုချင့်ခဲ့လဲ။ကျွန်တော်တို့စံနမူနာယူရမှာဖခင်ပါ။အ
အဲဒုတိယဘုရားရဲ့တာဝကတွေပေါ့လက်ရှိကျွန်တော်တို့ဆင်ပွားပေးနေတာအဲ့တော့ဖျားဘယ်လိုကျင့်ခဲ့လဲဆိုတာကိုကျွန်တော်တို့ကနည်းနည်းလေးဖြည့်ဖြည့်စိတ်ကူးနဲ့ဖြည့်ဖြည့်လေ့လာရပါတယ်မလေ့လာဘဲနဲ့အဲကိုထင်ရကိုလို့ရင်မှားဘူးများပါတယ်အဲ့တော့ဖျားဘာတွေလေ့ကျင့်ခဲ့တယ်အများကြီးဘောလေ့သင်ချက်ကပါတဲ့ဒါတောင်မှဘာရမီဟိုဓာရိခံယူတဲ့နေရာစာပြီးတော့လေ့သင်ချက်ကပါတဲ့သူရှိ
ဟုတ်ကြမယ်ဆိုတော့ဥစ္စာလေးနဲ့တွားကြမှာပေါ့ဖယားကလည်းကျွန်တော်တို့ကိုနိုင်တဲ့လောက်လေးတွေကစလုပ်ဖို့ဟောကြခဲ့ပါတယ်เนาะအဲသူ့လိုဖြစ်ရှင်တော့သူ့လိုကြည့်ရမှာပေါ့ဒါပေမဲ့ဖယားသူ့လိုဖြစ်အောင်လဲကျင့်ဖို့ပြောခဲ့တယ်အဲသူ့လောက်မကျင့်မဲနဲ့လဲတရားတွေတည်ဖို့ဟောခဲ့တယ်ဒါလေးတွေကျွန်တော်တို့ကခွဲခြားသိရမယ်အဲ့တော့ စရိယကွာဖျားဖြစ်အောင်ကျင့်ပါလားတရားတည်အောင်ကျင့်ပါလားကိုကိုမေးရမယ်ဖျားဖြစ်အောင်ကျင့်တော့ဖျားလိုပါရမီဖြစ်ရမယ်ဖျားလိုဖြစ်အောင်ကျင့်ရမယ်အဲ့တော့ကိုတရားတည်အောင်ကျင့်ဖို့ဆိုရင်တော့ဖျားတာမန်လူတွေဟုတုဇင်တွေတည်အောင်ကျင့်ဖို့ပေးထားခဲ့တာညီအရှိတယ်ဒါနောက်ပြီးတော့ဆွေးနွေးပွဲမှာလည်းပြောပြသွားမယ်အဲ့တော့ဖျားရှင်ကိုတမကြီးကပထမဆုံးဖျားဖြစ်တဲ့အချိန်မှာအားလုံးတည်တော်မူကြတ
this are Liva ma, dua. Chimo suga, Megan tisa, do the tea or toy. The messenger, Toto maga, jado, Megan shiba, gonsin, nineve, hodore. No zone pray, pia, pray, niba, pute, jinjara, the coon hodoviane. Abamadi, natamadi, that along dija. So, so I built a Megan shiba on it. No zone built it, abamadi, natamadi, dania, a divet to tube. No? Megan shiba on it, niba, no zone built daughter, eh? I mean, you're my poor messiah, the divitan and niba. Hobby, hello, Balloon Nimale, the Nisenega, Yan Yichi. Then a rogue lonely, I Nisene Mayalu, Nisene Malu, Nisene Leni, that as well. Paya, but the mouse on the con ore, but the mouse on the message am a ore, at this Alibao, Tianu, Mega this our poil like that, eh? TPS, I bought Puati Pesa, a Columbia's own name. And now soon I bought a middle of the dinner, one ija, Allah. So, Chahanema, Blue Bomblesura, Kamata, Kamata, Mama, Kiletari Kunkanjida Kamatan solution to Tamata Kamatan, we patana Kamatan. Now Tamata Kamatanga, Segu Tinyang, Wamiara, Zankamatan Kore, we patana Kamatanjaro, let's see people need it, Kanamashida, a pity with Shara, Nyankamatanu Kore. No? Zankamatane Luade, Nyankamatane Luade, Nakulon to a chinule yare, the Kuvima to Kuchinule yare, no? The cool day, bear, die, chin, a yard, eh, dajaro. The coolima to go chin out, the Mataya Nicalo Corre, die, chin out, we brought the Naya Nicalo Corre. The Mataya Nicazura, Shin Bialu, Toya, Saudi, may yet are in the Poncha, you may, eh, ain't no dogari, let Bahama machines ready at the Matao, Gons or Saudi, Bido Allah, Padamazan, Dudiazan, Tadiazan, Sadudazan, Yadoma. We better now, good day to you, Tao, Tamataya Nika, the Malukor, no? Tenorulu, Twain Line, Nita, Toshani, Lucharo, Conalu, Tamatai, Turambo, a chini, Mabu. Pia, a chini, Mapine, Tealulu, Yare, Suralu, Pia, Piobia, Ara Lilu, General, Light Navu, Lure. Get up. Tamata, Turambima, we better now, Bora, Pipi, we better now, Daya Shura, Pipi, Eddie Chine, Jingo. ตติปทานลูกก็เลยอะแล้วจ้ะมหาตติปทานน่ะตกดอจี้สุดတော့ကျွန်တော်တို့ဘိကရတုံးမှာအဲတန်ခါနာတင်နာခဲ့တာရှိတယ်ဒီတဲမှာကျွန်တော်တို့ကကျွန်တော်တို့ ਨੇ ကိုက်ညီမဲ့ဟာကိုရှာပြီးတော့ပွားမယ်အဲ့တော့ဖခင်ကတရားတွေဘယ်မှာရှာသွားလဲပထမချက်တလာမြလောက်ရှိတယ်ဒုက္ခနာမှာရှာသွားတယ်เนาะသူရှာတော့ဆရာမရှိဘူးကျွန်တော်တို့ရှာတော့ဆရာရှိတယ်ဒါကျွန်တော်တို့အာသာချက်ပဲ တော့တလာမြလောက်တဲ့ခန္ဓာမှာသူဘာရှာသွားလဲကျွန်တော်တို့တိတာတွေလည်းသူတိတာပဲဥပမာကျွန်တော်တို့ကတလာမြလောက်ခန္ဓာကိုကိုကြည့်တိုင်းအာခေါင်းခါခြေလက်ငါးခန္ဓာအဲ့ဒါငါးဥစ္စာအထဲမှာငါးကလေးစာဒါတွေဖခင်ကသူတိသွားတယ်ဖခင်ကဒီလောက်တဲ့မဟုတ်ဘူးတလာမြလောက်တဲ့ခန္ဓာမှာဒီတဲ့ပို့ပြီးတော့တိစရာတွေရှိသေးတယ်စောစောကတိတာတည်းကမျက်လုံးနဲ့ကြည့်ပြီးတော့တိတာတွေဉာဏ်နဲ့ကြည့်ပြီးတော့တိရမ
ไอ้ญาณเนี่ยตีอ่ะแม้อารมณ์ดิหลบบาสุดแล้วพยายามပြောได้อะห่ากูตติปัฏฐานเลยขอได้ญาณเนี่ยจี้โบจ่าတော့เราอ่ะตะคู่คู่ญาณเนี่ยจี้โบกูตติยินท้าပါတယ်เนาะตติธรรมตู้เยอฉีณีโหตู้ติญปะหมู่เตติชาชาตีได้တတိကြီးပဲထားလို့လည်းမရဘူးဝရိယလေးလည်းထားရမယ်တမာရီလေးလည်းကောင်းအောင်လည်းလုပ်ရမယ်အဲ့တို့တတိဝရိယတမာရီလေးကောင်းအောင်ပထမဆုံးလေ့ကျင့်ရတယ်ဒါကိုတမာရီလို့ခေါ်တယ်ပြီးတော့မှနောက်တစ်ဆင့်ညံကူရတယ်ညံကူတဲ့ခါမှာလည်းကျွန်တော်တို့ကံကောင်းတာသူများပြောတဲ့ညံတွေကျွန်တော်တို့မှအများကြီးရှိတယ်เนาะဒါအိဋ္ဌာပဲဒါဒုက္ခပဲဒါပတ္တဝီပဲတေဇောပဲဝါရောပဲနော်ဖခင်ကျင့်တော့ဖခင်မှအဲ့ညံသူများရှိတာမရခဲ့ဘူးเนาะဖခင်ကတော်တော်ကိုဒါစွန့်စားပြီးတော့သူရဲ့ပါရမီအရှင်ရောက်တာတော်တော်ခက်ခဲကျင်းသွားတာကျွန်တော်တို့ကတော်တော်အဆန့်အရန်နဲ့ခုခတ်စားအောင်ပဲအခြေအနေရှိတယ်။ဘာလို့ညံနဲ့ပတ်သက်လို့သူများပြောတဲ့ညံနေအများကြီးရှိတယ်။ခက်တာကျွန်တော်တို့အဲ့သူများပြောတဲ့ညံမှာလမ်းဆုံးနေရင်ကျွန်တော်တို့ကိုယ်ပိုင်ညံမှာဖြစ်တော့ဘူး။အဲ့တော့ကျွန်တော်ကသူများခုနကပြောသလိုတမာတိမာတိဖြစ်အောင်ကိုယ့်ဘာကိုထူထောင်မယ်။သူများပြောတဲ့ညံတွေကိုအကူယူမယ်။အဲနောက်ပြီးတော့မှကျွန်တော်တို့ကိုယ်ပိုင်ညံဖြစ်အောင်လုပ်ရမယ်။ကျွန်တော်တို့ကိုယ်ပိုင်ညံဖြစ်မှသာလေကျွန်တော်တို့ကအမှန်တရားကိုသိမှာသူများပြောတဲ့ညာနဲ့နေလို့ကတော့ကျွန်တော်တို့ကိုယ်တိုင်တွေ့တာမဟုတ်သေးဖြစ်နေမယ်ဟုတ်ပြီအဲ့တော့ဘုရားတဏ္ဍာမရလို့ရှိတဲ့ခန္ဓာကိုယ်သူကြည့်လိုက်တယ်ဒါကိုတတိပဋ္ဌာန်လို့ခေါ်တယ်တတိပဋ္ဌာန်မှာရှုစရာအာယုံ၄ခုကိုမိပြီးတော့ကာယဝေဒနာစိတ္တဓမ္မကွဲပြားသွားတာသိကြတယ်ကာယကိုအရင်ရှုဖို့ဘုရားအညွှန်းတယ်ဘာဖြစ်လို့လဲထင်ရှားလို့လွယ်ကူလို့စိတ်ကိုရှုလို့မရဘူးလားရပါတယ်ကျွမ်းကျင်တဲ့လူရှုလို့ရတယ်ပါရမီရှိလို့ရှုလို့ရတယ်နော်ဓမ္မကိုရှုလို့မရလားရတယ်ဝိညာဉ်အောင်ရှိလို့မြလာရတယ်ဘယ်တတိပဌံကိုယဉ်ရှုရမယ်လို့တတ်မှတ်ချက်မရှိပါဒါလေးချက်နားထောင်သွားကြနော်ကိုယ်နဲ့ကြိုက်တဲ့တတိပဌံကိုရှုပါကိုယ်နဲ့ဘယ်ဟာကြိုက်လဲဘဒူးမှတမမင်းနဲ့ကိုယ့်ကိုယ်ကိုလှုပ်ကြည့်နော်အဲ့တော့များသောအားဖြင့်ကျွန်တော်တို့ကပြောပြရင်ကာယကိုရှုတာလွယ်တယ်ကာယကိုကြည့်မယ်ကာယဆိုတာဘာလဲဒီခေါင်းကားခြေလက်ကိုအာယုံပြလိုက်တာနဲ့ခေါင်းကားခြေလက်ကိုယ်လုံးကြီးကိုတွေ့မယ်ဒီနဲ့နည်းနည်းလေးထပ်အောင်ပြီးလိုက်အထက်ကကလေးစားတွေ့မယ်ကျွန်တော်တို့ဆရာဝန်တွေဆိုပိုတောင်းတည်တည်တဲ့အထက်ကကလေးစားတွေအကုန်လုံးတစ်ခုမကြံအကုန်သိခဲ့ဘူးဒါဟုတ်လားအစိုးတဲ့ကလေးစားကြောက်ကစသဖြင့်ဒါတွေကိုလည်းဖခင်ကကိုယ်မှမရှိပေမဲ့တခြားသူတွေမှာရှိခဲ့သည်ရှိတော့တွေ့ဘူးခဲ့သည်ရှိတော့စင်ကျင်မှုဆိုပြီးတော့တတိပဌာနာတုတ်ကာယ ानु ပဒနာအခမ်းနာတခမ်းအနေနဲ့ထည့်ပြီးခေါ်သွားတယ်ကိုယ့်ရဲ့ကလေးစားတွေကိုရှုပါဒါဟုတ်ပဲ32ကောထာသားလို့နာမည်တက်သွားတာရှိတယ်နာမည်တက်တာမတက်တာသူကကိုယ့်ရဲ့ကလေးစားတွေကိုရှုပါဆိုပြီးတော့အချက်တစ်ချက်ပြီးပါတယ်အဲ့ကလေးစားတွေအမှတဆင့်အာတုဘဖြစ်အောင်အနေအဆဖြစ်အောင်ရှုသွားတဲ့ဇာတော်တွေလည်းရှိပါတယ်တင်းတင်းရှားရှားဆိုရင်တဲရင်ဇာတော်ဆိုတာသူကလေးစားတွေရှုသွားတာနော်ဆိုတာခေါင်းကားခြေလက်ကိုယ်ကိုကိုယ်အာယုံပြလိုက်မယ်ဒါတွေကလူတိုင်းမှာရှိပြီးသားကလေးစားတွေကိုနည်းနည်းအာယုံပြနိုင်ပြုလိုက်မယ်ကလေးစားတွေအာယုံပြတာကိုကမ္မထံတစ်ခုလို့လည်းဘုရားသတ်မှတ်ပေးသွားတယ်ဒါလည်းတကယ်အကျိုးရှိတဲ့ကမ္မထံပဲเนาะနောက်မေးမြန်းလို့ရှိရင်ကျွန်တော်အဲ့ကမ္မထံအကြောင်းထပ်ပြောပြမယ်အခုတော့အားလုံးခြုံငုံပြီးတော့သိနိုင်တဲ့ကမ္မထံအောင်ပဲသွားမယ်အဲ့တော့ကိုယ်အာယုံပြုလေခုနခေါင်းကားခြေလက်ကလေးစားတွေအပြင်ဘာတွေတွေ့သေးလဲကိုယ့်ကိုယ်ကိုအာယုံပြုလိုက်တဲ့အချိန်မှာကိုယ်မှာဖြစ်ပေါ်နေတာတွေအကုန်လုံးတွေ့တယ်အဲ့ဖြစ်ပေါ်နေတဲ့ဟာတွေကလည်းခက်ခဲရင်းပုံပူနေတာတွန်းနေတာတွန်းနေတာလှုပ်နေတာဒါတွေပဲလူတိုင်းမှာရှိတဲ့အရာတွေပဲဒါပေမဲ့ဒါတွေကိုဘုရားကတဘာဝလို့ခေါ်တယ်ခုနပစ္စည်းတွေကိုကျွန်တော်တို့တိဆောက်ပုံပေါ့ structure ခေါ်တာပေါ့အင်္ဂလိပ်လိုပြောတော့ anatomy ပေါ့ဒါတွေရဲ့အလုပ်လုပ်ပုံကျွန်တော်ဆေးပညာမှာတတ်တတ်တင်တာဒါကြတော့ physiology ပေါ့တိဆောက်ပုံတွေအလုပ်လုပ်တဲ့ပုံတွေကိုဘုရားကပြောတာမဟုတ်ဘူးဒါတွေကတကယ်လူတိုင်းမှာရှိပြီးသားလေ့လာတဲ့လူတွေသိပ္ပံပညာရှင်တွေတွေ့ပြီးသားเนาะတိဆောက်ပုံသိတယ်အလုပ်လုပ်ပုံသိတယ်ဒါပေမဲ့သူရဲ့တဘာဝကိုဘုရားသိစေခြင်းနဲ့เนาะအဲ့တော့တဘာဝတွေကဘာတွေလဲသူ့မှာအမြဲတမ်းဖြစ်ပေါ်ပြောင်းလဲနေတဲ့တဘာဝတွေရှိတယ်အဲ့ဒီတဘာဝတွေကိုနာမည်တက်သည့်ဖြစ်စေမတက်သည့်ဖြစ်စေအာယုံပြုလိုက်တာကာယဆိုတဲ့အစုပေါင်းတစ်ခုအာယုံပြုတဲ့ကြောင့်မို့ကာယကတာတတိလို့ခေါ်တယ်ဒီဟာစာပါတယ်ကဲအဲ့မှာမေးစရာရှိတယ်အာနှာသီးဝလားဗိုက်လားငယ်သေးလားခြေထောက်လားအဲ့မှာကျွန်တော်ကမူလေးတစ်ခုပေးပါတယ်ဘုရားဟောတဲ့မူပါထင်ရှားရအောင်ရှုပါနော်ဒီချက်လေးမှသွားကြပါနော်ပထမဆုံးကိုယ်အာယုံပြမယ်ထင်ရှားရအောင်ပြပဲဘယ်ဟာထင်ရှားလဲဘယ်ဟာထင်ရှားမှတော့မသိပါဘူးဗျာစိတ်ကလည်းလွန့်လိုက်တာတောင်ရောက်မြောက်ရောက်နေဟုတ်ပြီအဲ့လွန့်နေတဲ့စိတ်ကိုကျိုးချီတိုင်းမှာခဏချီမယ်နာသီးကမှအတင်းကချီထားမယ်အတင်းကိုချီထားမလွန့်အောင်ချီထားနော်က
คุณน่ะตบาวะไม่พอไม่ชินฉีดาตบาวะปอลายินเนาะฉีดาดาหล่นไล่ป่ะเนาะเออตบาวะโกตั้นตุ้ยได้ดูสิมั้ยไม่ตุ้ยโลฉีไดมาฉีได้ดูสิเดฉีไดมาฉีได้ดูแล้วตบาวะตุ้ยหินฉีไดโกหล่นป่ะเนาะซ้อๆอ่ะပြောดูตั้นชุได้ดูก็เลยเทช่าอย่างชุป่ะเออถ้ากายะโกชุได้อาคามาဒီကနေစသွားမယ်။ကြာကြာထိုင်လာလို့ရှိရင်ဒီကာယမှာရှိတဲ့ခုနပြုပြင်ပြောင်းလဲမှုတွေဟာပြင်းထန်လာတယ်၊ကိုယ်မှာပေါ်တယ်ပြင်းထန်လာတဲ့ဝေဒနာခေါ်တယ်။စိတ်မှမခံနိုင်စိတ်မှာလည်းဝေဒနာပေါ်တယ်။ကာယမှာရှိတော့ကာယ ानु ပသနာခေါ်တယ်။ဒီနေရာမှာတစ်ချက်ပြောပြခြင်းနဲ့ကာယ ानु ပသနာကိုဖခင်ကတတိပဌာန်းမှာ6ပိုင်းပြပါတယ်။ခေါင်းသိမရှိ14ပိုင်းပြသွားတယ် sorry နော်14ပိုင်းပြသွားတယ်။6ပိုင်းကကိုတေးပြီးသားလူတယောက်လို့အာယုံပြုတ်ပြီးတော့ရှူရတာအပိုင်း၉ပိုင်းခွဲပြီးရှူလိုက်တာဒါကတီးတန့်ကျင့်ရမယ့်အပိုင်းခဏဖယ်တာနော်ကျန်တဲ့၅ပိုင်းခုနကျွန်တော်တစ်ပိုင်းပြောပြသွားပြီကလီစာတွေကိုအာယုံပြုတ်ပြီးတော့32ကောတာသာရှူတာတစ်ပိုင်းနောက်တစ်ခုကဒိုင်းရန်ရှူတယ်တမာတိထူထောင်ပြီးရှူတယ်ဘလို့ပဲရှူရှူခုနကတဘာဝတွေပေါ်လာတယ်ဒီတဘာဝတွေကိုစကလုံးအမျိုးမျိုးနဲ့တုံကြတယ်ဖျားသုံးခဲ့တဲ့စကလုံးကဓာတ်လို့ပြောတယ်ပထဝီဓာတ်တေဇောဓာတ်ဝါယောဓာတ်အာဘောဓာတ်ဓာတ်ဆိုတာဘာလဲဓာရီတိတိသူ့သဘောသူရှိတာကျွန်တော်တို့လူတွေနားလည်အောင်ပြောရင်သဘာဝပဲနော်သဘာဝဒါမို့လက္ခဏာဒါမို့ဓာတ်ဒါမို့ဆရာတော်တွေနိုင်ငံညာမှာတောင်းဟောသလို characteristic အားလုံးတူတူပဲပေါ်နေတဲ့သဘာဝတစ်ခုကိုရှုတာအဲ့တော့ခုနပြောခဲ့ပြီ32ကောဋ္ဌသာရှုတာဓာတ်တွေကိုရှုတာကဲ32ကောဋ္ဌသာလည်းမရှုဘူးဓာတ်တွေလည်းရှုလို့မတွေ့သေးဘူးနှစ်ခုနော်ဆိုတော့ကိုယ်ကတတတကူရှိမယ်ငါးခုကျန်တဲ့ခါမှာခုနနှစ်ခုကဲ103ခုသွားမယ်အဲ့103ခုကအခြေခံအဲ့103ခုမတိပါနဲ့နောက်ကတွေသွားရှုလို့မရဘူးပထမဆုံးကအာနာပါနဒုတိယအိယပဋ္ဌတတိယသမဆညာဒါကိုပြောပြကြတာအာနာပါနထန်ရှုရမယ်အားလုံးတည်ပြီးသားဝင်လေထွက်လေကိုရှုတယ်ဣရိယပဋ္ဌဣရိယပုတ်၄ပါးကိုရှုမယ်သမဆညာအထွေထွေပိုင်းရှုမယ်အာနာပါနတခုလည်းရှုမယ်နိဗ္ဗာန်ရောက်သလားရောက်တယ်ရှုတန်ရောက်တယ်ဣရိယာပုတ်၄ပါးတည်းကတပါးရှုမယ်ရတယ်အထွေထွေပိုင်းတပါးရှုမယ်ရတယ်ဒါမဲ့ကျွန်တော်တို့ကလက်တွေ့အပိုင်းကိုသွားကျင်တယ်အာနာပါနဘယ်လောက်ကြာအောင်ရှုနိုင်မလဲတနေ့မှာ24နာရီမှာတနာရီလား2နာရီလားဒါမို့5နာရီလား15နာရီလား24နာရီလားပုံမတော့တော်တယ်မှနေတာဘယ်နှစ်နာရီအာနာပါနရှုနိုင်လဲမေးကြည့်ပါတယောက်နဲ့တောင်မတူတချို့14 5နာရီရှုတယ်တချို့နိုင်ဘက်တောင်မရဘူးတချို့10မိနစ်တောင်မရဘူးတို့တော့ရှုပါရသလောက်ရှုပါအချိန်နေပေးသလောက်ရှုပါအာနာပါနမရှုနိုင်တဲ့ခါမှာဣရိယာပုတ်၄ပါးနဲ့သွားတဲ့အချိန်မှာရှုပါအဲ့လိုမှမရှုနိုင်အထွေထွေပိုင်းရှုပါအာနာပါနရှုတဲ့ခါမှာကျွန်တော်တို့ကနေရာလိုတဲ့အချိန်လိုတဲ့အချိန်နေလိုတဲ့ငြိမ်ငြိမ်လေးလိုတဲ့အားလုံးကိုပိတ်ပြီးတော့တစ်ခုတည်းရှုတဲ့ကြောင့်တမာတိကောင်းတယ်ဣရိယာပုတ်၄ပါးရှုတဲ့ခါမှာခုနလိုနေရာသိပ်မလိုတော့ဘူးပင်နာပြပြဣရိယာပုတ်၄ပါးရှုလို့ရလမ်းလျှောက်သွားရင်လည်းရှုလို့ရတယ်နေရာအချိန်အချိန်နေမပြီးတဲ့တကြောင်မို့ဣရိယာပုတ်တွေရှုတဲ့ကံမှာတမာတိမကောင်းသို့တော့တတိကောင်းတယ်အထွေထွေပိုင်းရှုတဲ့ကံကြတော့ပိုတော်မှတမာတိမကောင်းဘာလို့ပြင်းလွှမ်းရှုရတာကောင်းမောင်းရှုရတာထမင်းချက်ရင်ကွာငြုပ်တီထောင်းရှုရတာတမာတိထူတော်မှာအချိန်မရှိဘူးဒါပေမဲ့သူကတတိကောင်းတယ်ဒါပေမဲ့တတိယပါလေအာနာပါနပဲရှုရှုဣရိယာပုတ်လေးပါပဲရှုရှုတွိုင်းလာပဲရှုရှုဘာကိုရှုမလဲကိုယ့်ကိုယ်ကိုရှုမယ်ကိုယ်ကိုယ်မှာပေါ်နေတာရှိမယ်ကိုယ်ကိုယ်မှာဖြစ်နေတာရှိမယ်ကိုယ်စိတ်မှာဖြစ်နေတာရှိမယ်ကိုယ်စိတ်မှာပေါ်နေမှာရှိမယ်အာမရဘူးအပြင်သွားတဲ့အချိန်မှာအများကြီးပဲရှိတာအာရုံငါးပါးပွင့်နေတာအတန်ရလဲချမျက်လုံးလဲမြင်ရဝုံနိုင်ကျင်းနေတာကိုယ်ကိုယ်ကိုအာမျက်လုံးမကြီးအာပြင်ကားတိုက်သွားမှာပေါ့ဟုတ်တာပေါ့နော်အဲ့တော့အပြင်အာရုံနေရှိတယ်အပြင်အာရုံရှိကိုစိတ်ကရောက်သွားပါတယ်နော်အပြင်အာယုန်ရှိရောက်သွားတဲ့စိတ်ကိုအပြင်အာယုန်ရှိမှာပဲဆက်တိုင်းအဲ့စိတ်ကအဲ့အပြင်အာယုန်ရှိမှာပဲရှောက်ရောက်သွားတဲ့ခါကျတော့ကိုယ့်ကိုယ်ကိုအာယုန်ပြန်မပြုတ်နိုင်တော့ဘူးနဲ့ကိုယ့်ကိုယ်မှာဘာတွေဖြစ်နေမှာမသိတော့ဘူးအပြင်အာယုန်ကိုလိုက်တဲ့လိုက်တဲ့လောက်ကအမြဲတမ်းဟာကိလေသာအဖို့ပြုတ်လိုက်နေရတာလိုချင်တယ်မလိုချင်ကောင်းတယ်မကောင်းစသဖြင့်ဝေဖန်ချက်တတ်မှတ်ချက်တင်လိုက်နေရတာအဲ့တော့အပြင်အာယုန်ကိုလိုက်နေတဲ့သူတယောက်မှာတတိလည်းမရှိဘူးတမာရီလည်းမရှိဘူးပညာလည်းမရှိဘူးဖခင်ကအပြင်အာယုံတွေအတုံးချပါသူတို့တော့မလိုက်ပါနဲ့အပြင်အာယုံတွေကြောင့်ကိုယ်စိတ်မှာ
ကိုကိုမှာဘာတွေဖြစ်လာတယ်လဲကိုကြည့်ပါเนาะအပြင်အာယုံကိုမပယ်ပါနဲ့အပြင်အာယုံကြောင့်ကိုယ်စီမှာဘာဖြစ်သွားတယ်လဲကိုကြည့်ပါမြင်တဲ့ကြောင့်ကိုယ်စီမှာဘာဖြစ်သွားလဲမြင်တဲ့စိတ်လေးတွေဖြစ်သွားတယ်ကြိုက်တယ်မကြိုက်ဘူးဖြစ်သွားတယ်ဒါလေးတွေသတိထားပါကြားတဲ့ကြောင့်ဘာတွေဖြစ်လဲဒါလေးတွေသတိထားပါလမ်းလျှောက်သွားတဲ့ကြောင့်ခြေထောက်နဲ့ထိတယ်ကြမ်းမြင်ကိုကြည့်ခိုင်း
ဒီပဲဒါပေမဲ့ကိုယ်မှာဖြစ်တဲ့တဘာဝကိုကြည့်မှာတတိပဋ္ဌာန်ဖြစ်တယ်။ညာဖြစ်မှာတည်တင်တည်တဲ့တာတည်တယ်။ပယ်တင်ပယ်တဲ့တာပယ်တယ်။ပယ်တင်ပယ်တဲ့တာအားလုံးထဲမှာအရေးကြီးဆုံးပယ်တာကတက္ကရာတည်းတည်း။နော်။အဲ့တော့ဒါတွေကနောက်ပိုင်းပြောပြသွားပါလိမ့်မယ်။အဲ့တော့ဖျားပြောတဲ့တတိပဋ္ဌာန် 4 ပါးကိုနော်ကျွန်တော်ဒီမှာစာရွက်လေးတွေကဏ္ဍတယ်။ဒီမှာရေးပေးဖို့အချိန်မရှိတော့ကြောင်းပေါ့။ဒီပါဠိတွေကျွန်တော်ကဟိုပါဠိဘာသာပြန်မှာလည်းမဟုတ်ရွတ်ပြန်မှာလည်းမဟုတ်ဘူး။ဖျားကကျွန်တော်တို့ကိုအလွန်လွယ်ကူစွာ နီးစနစ်လေးပေးသွားတယ်နော်နောက်တစ်ခုကကိုလုံးရင်လဲဘလို့လုံးရင်လမ်းမှလဲဘလို့လုံးလမ်းမှလဲရှင်ဖျားပြောတော့သူများလုံနေတာတွေမှားတာတွေလဲအများကြီးပဲကိုနဲ့မကြိုက်လို့မှားတယ်လို့မပြောပါနဲ့အဲ့ဒါကိုမှားပါတယ်ဖျားပြောတာနဲ့မကြိုက်လို့မှားတယ်လို့ပြောနိုင်အောင်ကြိုးစားပါအဲ့တော့ဖျားပါပြောသွားလေဖျားပြောတာမသိဘဲနဲ့သူလုံးနေတာမှားတယ်သူလုံးနေတာဒုက္ခစရိယာပဲငါလုံးနေတာမှားတယ်မပြောပါနဲ့ ဖျားဟောတာကိုတိမှာဖျားပြောတာကိုတိမှာဖျားဟောတဲ့ပေဒံနဲ့မှမှန်တယ်မှားတယ်ဆုံးဖြတ်လို့ရပါတယ်ဖျားဟောတဲ့ပေဒံအများကြီးရှိတယ်တဲ့မှာလူတွေအလွယ်ကူဆုံးအတိရောက်ဆုံးအမြန်ဆုံးကိုလုံးရင်လဲမှန်လားမှားလားသိနိုင်တယ်သူများလုံးရင်လဲမှန်လားမှားလားသိနိုင်တယ်နောက်ဆုံးကျွန်တော်ပြောနေတာလဲမှန်လားမှားလားသိနိုင်ဖို့ပေဒံရှိပါတယ်နော်အဲ့တော့ဘုရားဒီမှာပထမဆုံးမာတိတိပါမှာဧကယေနောအယံမေကဝေဘက်ခော เอกายนอสุราตะจองเนดอลันဖြစ်ပါတယ်ยาเมกเวเปกอดีเมกินชิบาดาลินตะจองเนดอลันရှိတယ်อาชานีลันเนี่ยနေပါမရောက်နိုင်အဲ့တော့เมกินชิบาလူတိုင်းသိကြတယ်ကိုလုံးနေတာเมกินชิบาနဲ့ကြိုက်လားသူလုံးနေတာเมกินชิบาနဲ့ကြိုက်လားဒီဟာနဲ့မကြိုက်ရင်သူကသူဘာကြီးပဲလုံနေနေကိုဘာကိုဘာကြီးပဲလုံနေဘလို့ကြီးပဲကျင့်နေနေเมกินชิบาမကြိုက်ရင်မားပါတယ် ကိုယ်လဲကြိုက်အောင်လုပ်ပါသူများကြိုက်ရင်လဲကိုယ်ပဲစီကပါသူများမကြိုက်ရင်လဲရှောင်သွားပါသူ့ကိုမကြိုက်ဘူးလို့တမပြောပါနဲ့သူကသူတချိန်ကြာတည်သွားလိမ့်မယ်ကိုကသူများကိုပြည့်ပြည့်ဖို့ကနောက်မှထားပါကိုကိုယ်ဝင်ဆုံးအမှန်လောင်းကိုသွားမယ်နော်နောက်တစ်ချက်ခုနကတမေဆက်တာရောအီတာဘေကုဝေဘေကုကာယေကာယနုပတိဝိယတိအာတာဘီသမဇာနာတတိမဝိနည်းယလောကေအပိစ္ဆာသောမနတာဘုရားတတိပဒံ၄ပါးခြင်းမှုပြောသားတယ်တတိပဒ
ကျင့်ကျင့်ကျင့်လို့ရတယ်လို့ကျွန်တော်ပြောတယ်ဘုရားလည်းတတိပဋ္ဌာန်ကိုဘယ်လိုကျင့်ကျင့်ရတယ်ဒါပေမဲ့ကျင့်သူရဲ့စိတ်ထားကျင့်သူလိုင်းနာမဲ့မူတခုံးမဲ့ဟောသွားတယ်အများကြီးမဟောသွားဘူးအဲ့တခုံးကိုမှန်အောင်လိုင်းနိုင်တယ်ကျွန်တော်တို့တတိပဋ္ဌာန်ကျင့်တာမှန်တယ်နော်အာတာပီတမ္ပါစံတော့တတိမှာအာတာပီလုံလောက်ဝရိယရှိပါပြင်းထန်တော်ဝရုံလားရှိပါအဆက်မပြတ်လုံလောက်ဝရိယရှိပါတမ္
ne kai de ayin ta ko yu de shu de wariya da bi lo asan ma pya to a pyin tan lai de man ne to do a ta bi su de wariya ta ku de ne ma ya ba tan ba san no tu ba ri pya ni le ba ri pon ni le li la ba sin che ma tadi tamari asan ma pya tha ba no hobi သူပြနေတာစင်ကျင်နေတယ်လေဒါရုပ်ပဲဒါနာမဲဒါအိဆာပဲဒုက္ခပဲနဲ့ဒါပထဝီပဲတေဇောပဲဟာလာဘာပဲညာပဲစင်ကျင်တယ်မှန်တယ်တရားစားတယ်လူတွေရှိတယ်ဟာလာအာယုန်နဲ့ဒွါနဲ့တောက်ကြားစီပေါ်တယ်ဒါဝင်လေဦးတည်တဲ့စိတ်ဒါဟွာတည်တဲ့စိတ်ဒါစင်ကျင်မှုနဲ့စားတာခုနကဝရိယနဲ့စားတာနော်ဝရိယနဲ့အာနဆလိနိုင်အတိုင်းပဲရတဲ့အတိုင်းပါဘယ်ညာကဘနနာအတိုင်းမလို့မတတ်မှာပါဝရိယထားပါလို့ပဲ
တရားမှာတရားမှန်ဆိုတာရှိတယ်တနေ့ကုန်းစင်ကျင်လဲရတယ်စင်ကျင်တာသမာသင်္ကပ္ပဖြစ်တယ်သို့တော့သူပြတာကိုစင်ကျင်မှာပေါ်ပေါ်ချင်းစင်ကျင်မှာတတိကပေါ်တဲ့ချိန်မှာတတိထားပါ
ပြနေတာကဝင်လေထွက်လေကိုကတပြရလေးစင်ကျင်နေမှာပါတယ်နော်ဟုတ်ပြီနော်ဒါလေးတွေတည့်ရေးကြည့်တယ်စင်ကျင်လို့ရပါတယ်မင်းစင်ကျင်တဲ့အချိန်မှာပေါ်ရပြရမှာတတိရှိပါသူ့ကိုမလို့သွားတယ်ဝရီးရလဲထားပါဟုတ်ပြီတို့ကအလုံးမဟုတ်တို့ကတတိပဲမြင်မြင်နဲ့မှကြားကြားနဲ့မှလှုပ်လှုပ်တယ်မှတတိတတိတတိဟုတ်ပြီတတိထားရတယ်တတိရစမယ်ဒါပေမဲ့ တတိကြီးပဲထားလို့မရဘူးသူပြနေတာဘာလဲဆိုတော့လဲစင်ကျင်ဟိုဘောပေါ့တော့နော်အဲ့တော့ဘုရားဟောတာအာတာပိတမဇာနောတတိပါမိုးစရာတဲ့ဟောတဲ့တတိထဝရိယစိုက်ပညာနဲ့ရှုတတိနဲ့စတဲ့နိစနေလည်းရှိပါတယ်တမအဲတမဇာနောစင်ကျင်ညာနဲ့စတဲ့နိစနေလည်းရှိပါတယ်ဝရိယနဲ့စတဲ့နိစနေလည်းရှိပါတယ်ကိုယ်နဲ့ဘယ်ဟာနဲ့ကြိုက်လဲတောင်းမို့ 3ခုလုံးနဲ့၄ချင်းကြည့်ပါဒီတစ်ချိန်မှာတတိနဲ့စတာအဆင်ပြေမယ်ဒီတစ်ချိန်မှာတတိကစလို့မရဘူးတတိကလွင့်နေတယ်ဘာဖြစ်လဲဝရိယနဲ့စမယ်လိုက်မယ်လိုက်မယ်လိုက်မယ်အာဝရိယလည်းမရဘူးကဲစင်ကျင်မယ်ကြာဘူးတဲ့တရားလေးစင်ကျင်မယ်ကိုကိုနိုင်လေဒီ၃နီးမှာဘယ်ဟာဖြစ်ဖြစ်စလို့ရပါတယ်သို့တော့တစ်ခုတည်းမှာမရှိနေပါနဲ့၃ခုလုံးပြည့်စုံမှာပါမယ်ဟုတ်ပြီတတိဝရိယသမားကြီးပညာမှာပြည
ดอมนาตาก็ดอตาลูกภาษาเปียเนาะถ้าก็ลูกเบ้งหน้าเลี้ยงเราจะน้อหน้าเลี้ยงเปียดีแต่หน้าเลี้ยงเปียงปอนี่ปะนี่ได้ဥစ္စာကိုပြနေတဲ့အရာကိုအဘိဇာတိဟူသောလိုချင်မှုနဲ့မသိမ့်ပိုက်တာနေဒေါမနတဟူဆိုတော့မလိုချင်မှုနဲ့မဖယ်ရှားနေပြနေတာတိတ်ကောင်းတာပဲဒါကြီးလွတ်သွားမှကြောက်လို့ဆိုတော့မသိမ့်ပိုက်တာနေအာဒါကြီးကဘာကြီးမှလည်းမသိဘူးဒေါသထွက်လိုက်တာဆိုတော့လည်းမဖယ်ထိုးလိုက်နေအပေါ်ကရှေ့ရတတိတာဝိရိယစိုက်ပညာနဲ့ရှုဆိုတာလေးကိုညီမြမြတ်အောင်လုပ်ပါเนาะတတိနဲ့သွားတဲ့လူကိုလည်းသွားပါစေသူတစ်ချိန်ကျရင်ပြည့်အောင်လုပ်သွားပါလိမ့်မယ်ကိုကိုနိုင်လည်းအဲ့လိုပဲဘေးရပဲဆက်ဆက်ညီညွတ်မျှတအောင်လုပ်ပါပြီးလို့ရှိရင်ပြနေတဲ့ဟာကိုစင်ကျင်သုံးတတ်တယ်အငားညာနဲ့ရှုတယ်ဒါမှမဟုတ်တဲ့နဲ့ရှုတယ်ကိုပိုင်ညာဖြစ်အောင်ရှုတယ်တမာတိတိဖြစ်အောင်ရှုတယ်ရှုနေရှုနေနဲ့ဒီဟာကြီးကိုကျွန်တော်ကကြိုက်သွားတာရှိတယ်အဘိဇာနော်ရှုနေရှုနေနဲ့ဒီဟာကြီးကိုမလိုချင်ဘူးဘယ်တော့ပြောင်းမှာတော့တဏှာကြီးလည်းမပြည့်သေးဘူးစိတ်တွေဖြစ်လာတာတယ်ไอ้สิ่งนั้นกูไม่ผิดออกนี่บาเนาะอภิษาเนี่ยดอมันตาตาไม่ผิดออกนี่บา603คู่ญีออกจริงแหละอภิษาดอมันตาป้าทัวบาเลยชู่รอชู่นี่เดอภิษาผิดนี่เดมาบาเลยชู่แล้วชู่นี่เดดวาดาริผิดนี่เดมาบาเลยแกหอบีดีเดียวกว่าชู่นี่เด5 6นาทีจ่ายเลยตู้จี้อ่ะละชวยนี่แหละเปลี่ยนนี่กูว่าจี้อ่ะละตู้มาတော့ดวาดาริผิดนี่ดูทีนะသူဖြစ်ချင်မှာဖြစ်မယ်တဘောပါတယ်နော်သူကာယမခံနိုင်လို့ချွေးတွေပြန်နေမယ်သူအဘိဇာမဖြစ်ဘူးဒေါမနတာမဖြစ်ရင်နောက်တော့သူပညာဖြစ်တယ်တတိဖြစ်တယ်သူမှန်တယ်ကိုတော်မွေပါနဲ့ဟုတ်တယ်နော်ဒါမှားတတ်တာလေးအဲ့တော့သူများဘာဖြစ်နေတယ်ဆိုတာကိုအပြင်းရန်ကြည့်ပြီးတော့မဆုံးဖြတ်ပါနဲ့သူပြောစကားကိုကြည့်ပြီးတော့လည်းမဆုံးဖြတ်ပါနဲ့သူစိတ်နဲ့သူဖောင်ကိုကြိုက်ချိုးပြီးတော့တရားကျင့်တဲ့သူကျွန်တော်တို့အမြင်မှာတော့ပုထုဇဉ်အမြင်မှာတော့ဟာဒီလောက်နာကျင်နေတာကြီးဒုက္ခပဲမလုံးသိဘူးဒါပေမဲ့သူရည်ချင်တဲ့သူသူအဲ့ရိုက်ချိုးပြီးတဲ့အချိန်မှာသူ့မှာဒေါသမဖြစ်ဘူးအဓိကဒေါသမဖြစ်ဘူးလောဘမဖြစ်ဘူးကျင့်တာဘလို့ပုံစံနဲ့ကျင့်နေတယ်ဆိုတော့တွားကြည့်ပြီးတော့သူဒေါသဖြစ်နေတယ်လောဘဖြစ်နေတယ်ပြောလို့မရဘူးဆိုတဲ့ချက်လေးကိုကျွန်တော်မှတ်ထားရမယ်ကဲဟုတ်ပြီအဲ့တော့အတာပီတမဇာနောတတိမာဒါလိုက်နာမယ်ခြေဆုံးချက်အဘိဇာဒေါမနတာဒါမဖြစ်အောင်ကျင့်ပါကျင့်နေတဲ့ကိုယ့်ဘဝကိုတည်ပါကဲအဲ့လိုတွေကျင့်တဲ့ကံမှာဘာတွေ့မလဲဟုတ်ကပါဠိတွေအများကြီးပဲကျွန်တော်ကြော်လိုက်မယ်အဓိကတစ်ချက်ကိုသွားရည်လို့အဋ္ဌိကာယောတိစောစောလို့ကျင့်နေဘိဇာလည်းမဖြစ်ဒေါမနတာလည်းမဖြစ်ပေါ်ရာပြရာကိုပေါ်တဲ့ပြတဲ့အတိုင်းပဲတည်တယ်ကျင့်နေတဲ့အချိန်မှာလည်းသူပြနေတာကိုတည်နေတယ်တဘာဝကိုလည်းတည်နေတယ်မမြဲတာကိုလည်းတည်နေတယ်ဆင်ခြင်လို့လည်းမှန်နေစัจကြည့်လို့လဲတည်တယ်မှန်နေတဲ့အချိန်မှာဘာထပ်တည်ရမလဲအဲ့အဖြေရမှာမှန်ပါမယ်အဋ္ဌိကာယောတိဒါမှတတိပဌာနာတုတ်ရဲ့တတိပဌာနာ၄ဘိုင်းလုံးမှာပါတဲ့စကားလုံးဒါ၄ဘိုင်းလုံးမှာပါတဲ့စကားလုံးနဲ့ကျွန်တော်ရွေးထုတ်တာနော်တုတ်တစ်ခုလုံးဖတ်နိုင်လို့ပူကောင်းတယ်ဘာပြောတာတော့အဋ္ဌိကာယောတိ
အတ္တိဒါလင်ရှိတယ်ကာယောတိသူပြနေတဲ့အရာဒါလင်ရှိတယ်ဒါကာယကိုပြောလို့စိတ်ဆိုရင်အတ္တိစိတ်ဓာတ်တိပေါ့စိတ်ဓာတ်လင်ရှိတယ်သူပြနေတာပဲရှိတယ်ငါမရှိဘူးဆိုတာကိုသိအောင်ရှုပါတယ်ဘုံပေါက်သွားပြီနော်အဲ့တော့ငါမရှိဘူးဆိုတာကိုသိအောင်ရှုဖို့အတွက်ငါမရှိဘူးဆိုတဲ့ goal ပန်းတိုင်ကိုရောက်ဖို့အတွက်စောစောအချက်၅ချက်ကိုင်းမှရောက်ပါတယ်နော်အတာဘီတမဆန်တော့တတိမှာ၃ချက်ကရမယ်အပိ္ပစာဒေါမနတာမဖြစ်အောင်ဟုတ်ပြီအဲ့တော့ကျွန်တော်ပြန်ချုံးမယ်ကာယကိုရှုမယ်ပေါ်ရရှုမယ်နာသီဝရှုမယ်ကိုယ်မှာတင်းနေတာပေါ်နေတာလှုပ်နေတာတွန်းနေတာတခုရှုမယ်ရှုပြီစပြီရှုပြီအာယုံပြုတယ်ရှုတယ်ရှုတယ်ရှုတယ်ပထမဆုံးသူ့ပုံသဏ္ဍာန်တွေ့မယ်လှုပ်လှုပ်ရှားရှားတွေ့မယ်ဝင်နေထွက်တယ်တွန်းနေလှုပ်တယ်နာမည်တွေတွေ့မယ်ရှုရင်ရှုရင်ရှုနေဒီနာမည်တွေကိုကိုယ်အာယုံမပြုတော့ဘူးပုံသဏ္ဍာန်အာယုံမပြုတော့ဘူးသူ့တဘာဝလေးပဲသိနေတယ်ရှင်ရှင်နဲ့သူ့တဘာဝလေးကိုကြိုက်နေတယ်ကြိုက်နေတိမ်ကမရှင်နဲ့တာတာလေးခွာရှူအဲသူ့ဒေါသဖြစ်နေတယ်ဒေါသစိတ်လို့ခဏဒေါသမဖြစ်အောင်ဒါသူ့ဘာသူပြနေတာကိုဝင်မပါနဲ့တာတာလေးရှုနေမယ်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 ရှုနေရှုနေနဲ့ဩဒါသူ့ဘာသူပြနေတာပဲတဘာဝတစ်ခုပဲလို့မြင်လိုက်ရင်ရုပ်ကိုမြင်တာဖြစ်တဲ့ကြောင့်မလို့အဋ္ဌကာယောတိဝင်ပါတယ်ရှိရယုတ်ကိုရှိနေတယ်ရှုနေတယ်ရှုနေတယ်ပထမကရှုမယ်အာယုတ်လေးကရှုလို့ကောင်းနေတယ်နည်းနည်းလေးနောက်ဆုံးကြည့်မယ်ရှုနေတယ်သူ့ကိုရှုနေရင်ရှုနေရင်းနဲ့အားလဲတိတ်မဆိုင်ဘူးတိလဲတိနေတယ်ပထမတော့အားဆိုင်တိမယ်နောက်တိရင်တိရင်တိနေအားမဆိုင်တော့ဘူးဘာလို့သမာဓိကောင်းလာလို့သမာဓိလည်းကောင်းလာတယ်ဝိရိယလေးကလည်းငြိမ်လာပြီတတိယလည်းကောင်းလာပြီနော်ရှိရပြနေတာကိုတတိလေးလည်းမှန်မှန်ဆက်နေပြီဝရိယလေးလည်းမှန်မှန်ထားလိုက်ရပြီတမာရီပြလည်းတည်တည်ငြိမ်ငြိမ်ရပြီဆိုရင်နောက်ကရှုနေတဲ့စိတ်ကိုတွတ်တွေ့ပါလိမ့်မယ်။ဩစိတ်ကတွတ်တွေ့တာဟာနော်ရှေ့ရပြနေတာတခုနောက်ကတွတ်တွေ့တာတခုနှစ်ခုတွတ်တွေ့မယ်။ရှေ့ရပြနေတာရုပ်ကိုမှပေါ်တဲ့သဘောရောရုပ်လို့ခေါ်တယ်။စိတ်မှပြနေတဲ့သဘောတွေတွားတိတဲ့သဘောပဲဖြစ်ဖြစ်မကြိုက်တဲ့သဘောပဲဖြစ်ဖြစ်ကြိုက်တဲ့သဘောပဲဖြစ်ဖြစ်နာလို့ခေါ်ပါတယ်။ရှိရမှာယုတ်နောက်ကနံယုတ်နံစကွဲပြီယုတ်နံစကွဲတော့အဋ္ဌကာယောတိလို့ခေါ်ပါတယ်ယုတ်နံမှာတပါးငါမရှိတည်သွားမယ်ယနာမယူပါပြိစိတညာဆက်ရှုနေမယ်သူပေါ်လို့သူတည်တာပဲသူတည်လို့သူ့ကိုတွေးတာပဲနော်သူမပေါ်ရင်သူမတွေ့ဘူးသူမတည်နဲ့သူမတွေ့ဘူးအဲ့တော့သူကြောင့်သူဖြစ်သူကြောင့်သူဖြစ်အကြောင်းသူထပ်တည်မယ်ဒါကိုပစ္စယပြိကညာအဲ့လောက်လေးကိုတိနိုင်ရင်တဘာဝတစ်ခုကိုတိတယ်ငါမဟုတ်တဲ့တဘာဝတစ်ခုကိုတိတယ်ဆိုရင်အဲ့လူဟာအဲ့ဒီညာကြောင့်ဒုတိယဘဝကိုအပယ်ပိတ်ပါတယ်ဇာတ်တန်တရာတလျှောက်လုံးတော့မပိတ်ပါဘူးပထမဆုံးဒီညာလေးရမှကျွန်တော်တို့ကတန်တရာကလွတ်တဲ့ကိလေသာတွေအပြီးတက်နိုင်တဲ့ညာတိတက်လို့ရပါတယ်အဲ့ဒီညာနှစ်ခုမပါဘဲနဲ့ဝိပဿနာညာမဖြစ်ပါအဲ့တော့ဝိပဿနာဉာဏ်ပြည့်ပြစရှိတဲ့သူတွေကျွန်တော်တို့အမြဲတမ်းအဉ္ဉဏ်ကုပြန်ပေးရပါတယ်ကျွန်တော်တို့စကျင့်တဲ့သူတွေပဲဖြစ်ဖြစ်ကျင့်နေတဲ့သူတွေပဲဖြစ်ဖြစ်လက်ရှိကိုယ်ကိုယ်ကျင့်နေတဲ့သူတွေပဲဖြစ်ဖြစ်ဒီဉာဏ်ကုအရင်ဆုံးဖြစ်အောင်ကျင့်ပါမခဲရင်ပါဘူးအခုကျင့်နေတဲ့သူတွေမှာဒီဉာဏ်ရပြီးသားတွေရှိမယ်ဒီတဲ့မြင်တဲ့ဉာဏ်တွေရပြီးသားတွေရှိမယ်ကျွန်တော်တဲ့အတွေ့အကြုံအများကြီးရှိတဲ့သူတွေလည်းပါပါမယ်ခုနပြောလို့ကျွန်တော်တို့တွေ့ကြုံလာတာတွေကိုမျှဝေခြင်းတသက်ပါဆရာလာလို့ချင်းမဟုတ်ပါပညာလာတင်ပေးခြင်းလည်းမဟုတ်ပါလက်ရှိဒီမှာလေးလာနေတဲ့သူတွေကမိမိလေးလာထားတာတွေမိမိသိချင်တာတွေရှိရင်ကျွန်တော်တို့မေးပါကျွန်တော်တို့သိသလောက်ဖြေပြပါမယ်အားလုံးပဲယေရှုတင်ပါတယ်ကဲတမေးပါအောင်လို့ပါမေးပါအောင်ဆိုတာတခြားဆန်းမဟုတ်ပါကျွန်တော်ဖြေတတ်လုံးလို့ဖြေချင်လုံးလို့မဟုတ်ပါဘူးနော်ကျွန်တော်အခွန်တရားလောက်ပြောနေအဲ့ထဲမှာတခွန်းလောက်ကသူသိချင်တာပါချင်မှာပါမယ်အဲ့တော့သိချင်တာတခုကိုကျွန်တော်တို့ကဝိုင်းကူပြီးတော့ဖြည့်ရှင်းပြတာပေါ့ကျွန်တော်ဖြည့်တတ်ချင်တယ်ဖြည့်တတ်မယ်တခြားလူဖြည့်တတ်ချင်တယ်ဖြည့်တတ်မယ်ကျွန်တော်မဖြည့်တတ်တော့ကျွန်တော်ရိုးသားဝင်ကကျွန်တော်မဖြည့်တတ်ပါဘူးဖြည့်တတ်လူဖြည့်ပေးပါစသည်ဖြင့်ပေါ့လေနော်ကျွန်တော်တို့တရားတခုကိုဆွေးနွေးတဲ့အခါမှာညင်းကုန်ဖို့လည်းမဟုတ်ဘူးကိုသိချင်တာတခုကိုအခြားသူရှင်းရနေပြောအကူအညီယူတဲ့သဘောဒါလေးပေါ့နော်ပတိစေရင်ဖျားစာယူရင်နဲ့ဟိုပတိစေရင်ဖျားစာယူရင်နဲ့လှုပ်တာတွေပါတည်တာအောင်မှားနေလားမှန်နေလားပ
ပရိစိတ်ရင်းနဲ့ဘုရားစာရွတ်တယ်လှုပ်နေတာကိုသိတာဒါတော့ပရိစိတ်တဲ့ဂုဏတော်ပွားတယ်ဓမ္မဘာကမ္မထာတယ်တမထကမ္မထာဗုဒ္ဓံတို့တတိပွားတယ်เนาะဘာအကျိုးတရားမှုရှိလဲတတိကောင်းတဲ့ဝိရိယကောင်းတဲ့တမာတိကောင်းတယ်เนาะခုနပြောသွားတယ်တမာတတိဝိရိယတမာတိလိုအပ်တဲ့ဘဲကမ္မထာမဖြစ်လိုအပ်တယ်တမထကမ္မထာကြတော့အာယုန်တစ်ခုကိုပဲအာယုန်ရှုနေတာဖြစ်တယ်ဒါပေမဲ့ကိုယ့်ရဲ့ကိုယ
ကိုယ်မှာပေါ်နေတဲ့တမထကမ္မထနဲ့အများကြီးရှိပါတယ်ကတိုင်းနေရှိတယ်မေတ္တာတွေဘာတွေပွားလို့ရတယ်ဒါကိုယ်ကိုပြုတဲ့တမထကမ္မထကိုနာဉာဏ်ဖြည့်ချင်ရတော့ကိုယ်မှာပေါ်နေတဲ့အရာတစ်ခုခုသိမှဉာဏ်ဖြစ်မယ်သို့မဟုတ်စိတ်မှာပေါ်နေတဲ့တဘာဝတစ်ခုကိုဉာဏ်ဖြစ်မယ်စောက်စုံနေတာမှာပြောခဲ့သလိုတဘာဝကိုသိအောင်ရှိပါတဘာဝမသိရင်ဉာဏ်မဟုတ်ပါဘူးဝိပဿနာမဟုတ်အဲ့တော့
ni vipassana ko lai da ba no long ya ba de a ko ma paw ni na ni ya ma twi lo pyaot twa yi pa di pyan kan ni ya ba de vipassana tamatan pyan ku lo ya ba de na ku lo kamatan ma be no long le ya ba de no me ba bu du me jin ma de le sia yi me lo ya ba de chwe ni lo ya ba de sia yi ti da da mya mya wi jin le ya ba de okay ba naw ma me le ya ba de ke a long te ya la tu me ja ba no pu me ne ne me ba ho ဟောပြောပွဲမဟုတ်ပါဘူးဆွေးနွေးပွဲပါအဲ့တော့မေးကြပါတယောက်နဲ့တယောက်လည်းဘယ်သူမှဆရာမရှိတပည့်မရှိမိတ်ဆွေသားလည်းဖြစ်ပါတယ်เนาะဒီအခြေခံလေးနဲ့မေးကြတာပါเนาะဆရာပြောတဲ့အချိန်မှာကကျွန်တော်ငါမရှိဘူးဆိုတာလေးပါပါတယ်အဲ့ဒါလေးကိုကျွန်တော်ရှင်းရှင်းလင်းလင်းနားလည်အောင်လို့ဆရာပြောပေးပါလို့သူကငါမဟုတ်ဘူးဒါဒီပဲ ဒါဒီလိုရှိတယ်ဒါဒီလိုရှိတယ်ငါမဟုတ်ဘူးငါမဟုတ်ဘူးငါမဟုတ်ဘူးဆိုတာကတမတင်ကနန်တေရှာတော့ဘောအဲ့မဲ့ကိုကိုယ်တိုင်တွေ့ကျင်တယ်တမတိတိဖြစ်ကျင်တယ်တမဒိဋ္ဌိဖြစ်ကျင်တယ်ကိုကိုယ်တိုင်တွေ့ကျင်ရင်ခုနတမတင်ကပ်ဟူသောစင်ကျင်မှုခဏဖြစ်လာပါနော်တွေးနေမသိပါဘူးသိနေမတွေးပါဘူးစင်ကျင်နေတဲ့တဲ့မသိဘူးတဲ့တဲ့သိနေမစင်ကျင်တဲ့ကဲကျွန်တော်တဲ့တဲ့သိတယ်လ
ရွှေ နေ တိုးလိတော့ဒါမှမကိုမှာတိနေမယ်လုံနေရွာနာတိုးနာတဲတဲ့တိမယ်တဲတဲ့စသတိတိခြင်းမှာခုနကဆင်ညာပါနေအောင်မယ်ကိုဘကကိုအတိညာလေးနဲ့ဖယ်ထားမယ်နာမည်တွေတက်နေအောင်မယ်ခဏဖယ်ထားမယ်ပုံသဏ္ဍာန်တွေတွေ့နေမယ်လုံလုံရွာရွာအချောင်းတွေမြောင်းတွေတုံးချောင်းတွေလေးချောင်းတွေခဏဖယ်ထားမယ်ကိုတိခြင်းနာကသူဘာပြနေလဲတိခြင်းနာသူပုံသဏ္ဍာန်ကိုတိခြင်းနာမဟုတ်ဘူးအဲ့ဒါသူဘာပြလဲသူဘာပြတယ်ကိ
Jangan tahu mahu cik kami buat. Aiy tahu mahu malay, tu cik ner cik matu, dia ni dia matu, tak kuku dia pohon. Tapi apa orang aku ngomong pula. Tuo do, jangan ruah tensa ya siwa. Aku ngomong lain sa siulo miao, sa ni ku ada apa. Hobi tensa lah, dia ni dia matu, dia ni dia matu, tu cik ner cik matu. Tuo dia matu lah, dah lalu saya tui dah siwa. Tui deh, sa miao dong tui dah, lom ni dah tui me, tien ni dah tui me, pung ni dah tui me. ดีเลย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 ตัวตีนี่ตีนี่ตีนี่เนี่ยเป้ออโตเมติเป้ตัวบาดูปอนี่ได้เป้สุดอ่ะตีนี่ปอกังปอดตาตัวบาดูปอดแต่ช่วยจะรำมาปอกูตีได้เป้ตีได้เป้ตีได้เป้ตีนี่ตีนี่เนี่ยตีได้สิ่งที่ปอละด้วยเพราะสิ่งกัดตีนี่เป้เนาะไอ้เชิงเราส่วนเนาะเชียร์ปอละตะคุนอกาสิ่งกัดตีละงามมือสุดเราควบคุมเวลาตีด้วย งามมือสุดเราปนมาเอาโซยูมาดีไหมงามมือดูที่เราลุชีเดยูก็สิ่งก่อตัวมางามมือดูที่เราลุชีเดยังจะมาดูแต่เชนนี่จะเนี่ยเรามาดูที่จะเชยมาเสียหาสูนีเนี่ยถ้าตู้ตบ่าวตะคุเวสุดเราอดีตยังพอละสิเดี๋ยวจะรอดอดีตยังพอทั่วโลกไม่ยาวตัวดูพอมาช่วยช่วยช่วยเนี่ยงามมือดูตัวเองเวลาถ้าตมาถึงกับ จันทร์เราตั้งมาถึงกันมาเนี่ยมันตัวกูเรียนที่จีนนะกูเรียนที่จีนเนี่ยตัวจำรู้ที่นี่เนี่ยเราตะคุ่มมาลอยอยู่จันทร์เราพามาลูกว่าเนาะที่นี่เราตะคุ่มเวลาเนี่ยเราเนี่ยตัวดูที่ตัวเลยนะแต่มาเด็ดที่หูดอปีนี้อดีตลู่เลี้ยวปอลาดอปีนี้เช่นไปเลยเนาะไอ้เราเสียหาวุจีเนี่ย
ငါမဟုတ်ဆိုတဲ့အတိညာပေါ်ရင်ပေါ်လာမယ်ဒါမှမဟုတ်နောက်ကအတိနေတာပါထပ်တွေ့ပြီးတော့မှငါမဟုတ်ဆိုတာပေါ်ရင်လည်းပေါ်လာမယ်ပေါ်အောင်တော့တိကျလုပ်လို့မရဘူးရှုနေရင်လည်းပဲပေါ်ပါတယ်ငါပြုတ်ချင်းရှုနေရင်လည်းပဲပြုတ်ပါတယ်နော်အဲ့ဒါရှုဖို့ပဲလိုပါတယ်ကဲဆရာကြီးမေးလို့ရပါပြီ ကျွန်တော်တခုမေ့ကြည့်ပါတယ်။ဘာဆိုတော့ဖြာဟောတရားရအချင်းစင်နေအများကြီးရှိလို့တော့ကြောက်ဖို့ပါတယ်။ဆိုတော့ဆရာဆွေးနွေးတဲ့အထက်မှာကာယဥပဒနာတို့ပါလို့ကျွန်တော်ကြားလိုက်မိပါတယ်။ဆိုတော့သူသဖြင့်တော့တဘာဝဓမ္မဆိုတဲ့ဟာလေးစိတ်ဝင်စားမိတာပါ။ဆိုတော့တဘာဝဓမ္မဒီကျွန်တော်နားလေသူလိုပြောရမယ်ဆိုရင်တော့ဖြစ်ပျက်နေတဲ့ဟာပေါ်မှာရှုမြင်သုံးသပ်တာလို့ပဲကျွန်တော်ယူဆပါတယ်
เนาะပြင်းပမှာရှိတဲ့ဩဃာလောကမှာရှိတဲ့ဘဝကြီးလည်းဖြစ်ဖြစ်နေတာပဲကိုယ်မှာရှိတဲ့သင်္ခါရလောကကြီးလည်းဖြစ်ဖြစ်နေတာပဲဘယ်လောက၃ပါးလုံးမှာမဖြစ်မဖြစ်တဲ့လောကမရှိပါဘူးเนาะအဲ့တော့လောက၃ပါးကအလုံးဓမ္မပါပဲဓမ္မအလုံးကလည်းဖြစ်ဖြစ်ပါတယ်ဒါပေမဲ့ခုနဆရာ၃နှုန်းကားတဲ့စကားထဲမှာတဘာဝဓမ္မဆိုတာရှိတယ်အဲ့တော့တဘာဝဆိုတာပါလေဒါကိုကျွန်တော်တို့ပြန်လိုက်ရတာကိုယ်မှာပေါ်နေတဲ့တဘာဝရှိတယ်စိတ်မှာအပြင်မှာရှိနေတဲ့တဘာဝရှိတယ်အပြင်မှာရှိနေတယ်အကုန်လုံးသူ့တဘာဝတွေပဲနေပုံနေတယ်သူ့တဘာဝပဲလေတိုက်နေတယ်သူ့တဘာဝပဲဒါလည်းတဘာဝပဲအဲ့တော့ကိုယ်မှာရှိတဲ့တဘာဝကိုကျွန်တော်တို့ကမူတည်ပြီးတော့ရှုသွားမယ်ဒါကိုခုနစာရီထဲမှာပါတယ်इति इज्जतं वा कायिकायानुपत्ति विपत्ति बहिदा वा कायिकायानुपत्ति विपत्ति इज्जत बहिदा वा कायिकायानुपत्ति विपत्ति အဲ့တော့ကိုယ်မှာရှိတာကိုရှိတာကို इज्जत အပြင်မှာရှိတာကိုဘယ်ကြီးလားအပြင်မှာရှိတာလည်းတဘာဝပဲကိုယ်မှာရှိတာလည်းတဘာဝပဲနော်အဲ့တော့ကိုယ်မှာရှိတာကိုအရင်ရှိတာကကိုယ်ကိုယ်တိုင်သိတဲ့တဘာဝကိုယ်မှာရှိနေတဲ့တဘာဝကိုယ်မှာရှိတာကိုပိုင်ပိုင်နဲ့နဲ့ရှုပြီးအပြင်ဟာရှုပါကိုယ်မှာရှိတာကိုမရှိဘဲနဲ့အပြင်းအဟောင်ရှုနေရတော့တဘာဝကိုတော့သိမယ်ပိုင်ပိုင်နဲ့နဲ့မသိဘူးကိုယ်မှာရှိတာကအပိုင်ကြည့်လို့ရတယ်နော်အဲ့တော့ကျွန်တော်တို့ကကိုယ်မှာရှိတာကိုပိုင်အောင်ကြည့်ပါအစ္ဆတကိုပိုင်အောင်ကြည့်ပါပြီးတော့မှဗဟိတကိုကြည့်ပါတဘာဝမှာမှဒီပတ်ဝန်းကျင်တဘာဝရှိတယ်ဥမာဆရာသမားရဲ့တဘာဝရှိတယ်ကိုယ်မှာကလီစာတွေရှိတယ်ခေါင်းကားခြေလက်အစုပ်အသဲနှလုံးပိုက်ဟုတ်လားသူလည်းဒါပဲကျွန်တော်တခါပြောခဲ့မှုပါလေလူတွေတယောက်တယောက်ဒေါသဖြစ်တယ်လောဘဖြစ်တယ်အဘိဓါဖြစ်တယ်ဒေါမနဖြစ်တယ်ဘာလို့ဖြစ်လဲမတူတာတွေကြီးနေလို့ဖြစ်တာအားဆရာဝန် तू ကဘုန်းကြီး तू ကတတိ तू ကဘာမတူလေ तू လဲယုံနံကိုလဲယုံနံ तू လဲဒီဂလီစာကိုလဲဂလီစာတူတယ်တူတာဆင်ရင်ဘာမှအိတ်တာမျက်စိတာမဖြစ်ဘူး तू လဲတနည်းတင်ပါကိုလဲတနည်းတင်ပါတူတာရင်အများကြီးပဲ तू လဲမွေးပြင်းတင်ပါကိုလဲမွေးပြင်းတင်ပဲ तू လဲသာတိစရာပြာတိပရမကိုလည်းဒီတိုင်းပဲသူလည်းယုံနာကိုလည်းယုံနာသူလည်းဖြစ်ဖြစ်ကိုလည်းဖြစ်ဖြစ်အဲ့တော့တရားရှုတယ်ဆိုတာတူတာတွေရှုမယ်ကိုယ်မှလည်းရှိတယ်သူ့မှလည်းရှိတယ်အဲ့တော့သူ့မှလည်းကိုဘာမှဒေါသဖြစ်စရာမလိုနောက်တစ်ခုတူတာရှိတယ်သူ့မှလည်းသူ့ကံနဲ့သူကိုယ်မှလည်းကိုယ်ကံနဲ့ကိုယ်ကံရင်းမတူကံရှိတယ်ဆိုတာတူတယ်သူချမ်းသာနေတယ်သူ့ကံနဲ့ပဲကိုယ်စင်းရဲ့နဲ့ကိုယ်ကံနဲ့ကံရှိတယ်ဆိုတော့သိရင်ဒီတမာတိတိပဲကာမတက္ကတာတမာတိတိဆိုတော့တူတာကိုရှုရင်ကိလေသာနေတယ်အမှန်တရားသိတယ်ကံကိုရှုတယ်တမာတိတိရှိတယ်ဇံနဲ့သွားတဲ့တမာတိတိရှိတယ်ဉာဏ်နဲ့သွားတဲ့တမာတိရှိတယ်နောက်မေဖို့ဆိုတဲ့တမာတိတိ၅မျိုးရှိတယ်ဆိုတော့ဆရာကြီးပြောတဲ့တဘာဝဓမ္မကိုဖြစ်ဖြစ်ရှုတာအမှန်တရားပါကိုယ်တဘာဝကိုအရင်ရှုပါကိုယ်ဓမ္မကိုအရင်ရှုပါကိုယ်ဖြစ်ဖြစ်ကိုအရင်ရှုပါနော်ဟုတ်ပြီနော်အမေပါအောင်ကောင်းပါတယ်မိကွန်လေးနော်ကျေးဇူးလက်တင်ပါတယ်ဖះပါလဲရွတ်နေတယ်ဖះညနေနေလဲတွေးရလဲတွေးနေတယ်အဲ့တော့ရွတ်တာတော့တောက်လျှောက်တော့ရွတ်သွားတာပဲအတွေးတွေကတွေးနေအဲ့ဘယ်လိုလုပ်ရမလဲဘယ်လိုကိုယ့်သတိကိုဘယ်လိုပြန်ထင်းရမလဲဆရာဟုတ်ပါပြီကျွန်တော်တို့စိတ်ကတခုခုကြာကြာထားလို့မရဘူးစိတ်တပါပါနောက်တခုအဲ့တခုလဲယူသွားရင်နောက်တခုရှာတယ်အဲ့တော့ကျွန်တော်ဖះသာရွတ်တယ်နံပါတ်1ဖះအာယုံပြူတယ်နံပါတ်2ဖះဂုံတော်အာယုံပြူတယ်ချင်းချင်းနဲ့ဒီစိတ်ကဒီမှာမနေချင်တော့ဘူးဘာလို့သူနည်းနည်းယူသွားပြီအသိစားချင်တယ်နော်ဒါစိတ်တဘာဝဆရာမမဖြစ်တာမဟုတ်ဘူးလူတိုင်းဖြစ်မယ်တတဝါတိုင်းဖြစ်မယ်ဘာကြောင့်လဲစိတ်ရဲ့တဘာဝစိတ်ကအာယုံမရှိမနေနိုင်အာယုံတစ်ခုသူချက်ချင်မနေဘူးဒါကြောင့်မို့ကျွန်တော်တို့ကဒီအာယုံတစ်ခုမှချက်ချနေဖို့အတွက်ကျွန်တော်တို့တွန်းအားတွေပေးနေရတယ်နော်တွန်းအားတွေပေးတော့မှသတိထားတယ်ဝိရိယတွေတက်လာတယ်
ညာနေဖြစ်လာတယ်။တမာရီနေဖြစ်လာတယ်။အဲ့တော့ဆရာမမလွင့်ခြင်းအိုင်ဟိုဆိုးဆိုးမြင့်မြတ်တာဒီတနည်းပဲရှိတယ်။ကဲလွင့်သွားတယ်မတတ်နိုင်ဘူး။အဲ့နောက်တစ်ခုသွားနှစ်နည်းရှိမယ်။နော်မလွင့်ပါနဲ့လို့တော့စိတ်ကိုပြောလို့မရအောင်။ဇန်ပြစ္ဆမဇန်စိုက်သွားရင်တော့မလွင့်တော့ဘူး။ဇန်နဲ့ဇန်နေတော့လွင့်တော့မယ်။ပထမဇန်ဒုတိယဇန်သတုဒ္ဓဇန်အထိဇန်လွင့်တော့မယ်။ဘာလို့စိတ်ရတဲ့ပါလွင့်တော့မှာ။ဥပိ္ပကဤကကရာဒီဟုသောပြစ္ဆမဇန်စိုက်ပြီးတော့မှဇန်ဝင်စားတဲ့အချိန်မှာအိုက်ခိုက်တန့်လေးရတာမလွင့်တာ။ယဟန္တာတော်မှာဇံမဝင်စားလို့ရှိရင်လွင့်မယ်နော်။ तू လည်းလွင့်နေမှာပဲ။ तू အာယုံပြုမှ तू ဒီဟာကိုညံဆိုင်မှတတိထားမှညံဆိုင်မှအဲ့ခိုက်တန်လေးမှတော့မလွင့်တာ။ညံမဆိုင်တဲ့ရှင်လွင့်မှာပဲ။အဲ့တော့ဘုရားရဲ့ယဟန္တာတွေလောကီညံမဖြစ်ဘူးလားဖြစ်တာပေါ့။တို့လည်းဘုရားလောကီအလုပ်တွေလုပ်နေညံဖြစ်တယ်။ဒါပေမဲ့ तू ကဖြစ်ချင်းညံပါတဲ့ကြောင့်လို့ဝိပယမဖြစ်တော့ဘူး။နော်။တို့ညံမပါဖြစ်မှာပဲ။အဲ့တော့ကျွန်တော်တို့လည်းတတိမရှိရင်လွင့်မှာပဲညာမရှိရင်လွင့်မှာပဲလွင့်တာဒီအမှားမဟုတ်ပါမလွင့်အောင်ကြိုးစားခြင်းတတိထားဝရိယဆိုင်ပညာနဲ့ရှိပါဒီဘဝပြန်ရောက်သွားပါလေနော်ဟုတ်လားဟယ်လိုဆရာတခုမေးချင်တာဆရာဟိုတရားစခန်းဝင်ရင်တော့ပြဿနာမရှိဘူးပေါ့နော်ဆရာအမှတ်လေးနဲ့နေပေါ့အဲအပြင်မှာအထူတွေအမှတ်ကကြတော့အရေးကြီးတာပေါ့နော်တကယ်တကယ်အပြင်မှာနေတရားစခန်းအချိန်မသွားမိနိုင်ဘူးဆိုဥမာလမ်းလျှောက်တဲ့အခါမျိုးကြရင်ဘယ်လမ်းကညာလည်းသွားလို့နေတော့မရအောင်ဆရာကားမောင်းတဲ့အခါမျိုးကြရင်ရောဟိုအခုကကားမောင်းရင်းနဲ့ထက်ကရှေ့ရလို့လေလို့အဲရှေ့ရတစ်ခုလို့လေကိုကတော့ကမောင်းနေတယ်ဒုံးဆိုဒေါသထသာရင်အဲအဲ့ဒီဟာကိုမှတ်ရမလားဒါမှမဟုတ်ကားမောင်းတာကိုခွေကင်ထားတာခန္ဓာကိုယ်ကဖြစ်တာမှလားမှတ်ရမလားဆိုတာပေါ့နော်ဆရာအဲ့လိုမျိုးအဲ့ဒါကိုသိချင်တာအဓိကလောကကြီးမှာနေနေတဲ့ခါကျတော့အဲ့ဒါအဓိကအရေးကြီးတာဖြစ်ဆရာဟုတ်ကဲ့ဒါကလက်တွေ့တရားပါနော်ရိတ်တာဝင်တဲ့ချိန်ကျတော့ကျွန်တော်တို့ကရိတ်တာမှာကြာကြာနာနာအားတိုင်လို့ရတယ်အပြင်မှာကြာတော့မရဘူးအဲ့တော့ကျွန်တော်တို့ကိုယ်ကြီးကိုအာရုံပြည့်တယ်စိတ်ကိုအာရုံပြည့်တယ်နော်ရိတ်တာမှာလည်းကိုပဲအာရုံပြတာပဲစိတ်ပဲအာရုံပြတာပဲကိုနဲ့စိတ်နဲ့လွယ်လို့ကြမ်းတာအာရုံပြကြလည်းမရှိပါဘူးအဲ့တော့ရိတ်တာမှာကျွန်တော်တို့ဘလူတွေအာရုံပြလဲတစ်ခုခုရွေးချယ်ပြီးအာရုံပြတယ်ကြမ်းတဲ့ချိန်မှာရွေးချယ်လို့မရဘူးကားလန်းကုနေတဲ့ချိန်မှာအာနာပါဏတာယုံရင်ကားတိုက်သွားလိမ့်မယ်နော်ရွေးလို့မရအောင်အဲ့တော့ရွေးပြီးရှူတာရှိတယ်ခြုံငုံပြီးရှူတာရှိတယ်ရွေးပြီးရှူတာကိုကျွန်တော်တို့အင်္ဂလိပ်ဆိုတာ select ပေါ့ခြုံငုံရှူတာ cross ပေါ့ရွေးရှုဖို့အခြေအနေပေးသလားအာနာပါနရွေးရှုလို့အချိန်ပေးလားဘယ်လမ်းနဲ့ညာလမ်းနဲ့ရွေးရှုဖို့အချိန်ပေးသလားအခြေအနေကိုပေးသလားအခြေအနေမပေးဘူးအခြေအနေမပေးရင်ခြုံငုံရှုပါနော်ခြုံငုံရှုကလည်းတရားရှုတာပါပဲတမစညာပိုင်းမှာအသေးစိတ်မျက်နှာတက်တဲ့ဆရာဒီပါအဲ့တဲ့အထိကိုတတိလေးတတိလေးတတိလေးနဲ့နေသွားပါဆိုတော့ကိုဟောတာတော့ကြောင့်မို့ကျွန်တော်တို့ကအထွေထွေအမှုရာပိုင်းမှာနံပါတ်1တတိရှိဖို့ဦးစားပေးမယ်အပြင်မှာတတိရှိတယ်ကိုတတိရှိဖို့အတွက်ကိုခံပန်းအမှုရာအခုဆိုကျွန်တော်မတ်တက်ရနေတယ်စကားပြောနေတယ်ကျွန်တော်ကိုလေးအာရုံပြုပြီးတော့ပြောနေလို့ရတယ်အဲနှာသီးဝအာရုံပြုပြီးပြောလို့တော့မရဘူးเนาะအဲ့တော့အထွေထွေဘိုင်းကိုအာရုံပြုနေတာလေတတိနဲ့နေတာပါပဲအထွေထွေဘိုင်းကိုအာရုံပြုရင်းနဲ့ပဲညာနေလည်းဖြစ်ပါတယ်မော်တော်ကားမောင်းနေရင်းနဲ့ပဲအထွေထွေဘိုင်းအာရုံပြုနေရင်းနဲ့ဟောဒါသူ့ဘာသူလုံးနေတယ်လှုပ်ရှားနေတာပဲဆိုတော့ညံလေးလည်းပေါ်သွားတာရှိပါတယ်။အဖြစ်ပြီးပြတ်သွားတယ်ဆိုတော့ညံလေးလည်းပေါ်သွားတာရှိပါတယ်။နော်အဲ့တော့အထွေတွေပဲရှူရှူရွေးချယ်ပဲရှူရှူနံပါတ်1ချက်ကပြစ်စုံပန်တက်ရမယ်။နံပါတ်2ချက်ကထင်ရှားရအောင်ရှူရမယ်။မထင်ရှားတာကိုရှာမရှူရဘူး။ခွေမောင်းနေတဲ့ချိန်မှာအာနာပါနသွားမလုံးနဲ့။လက်ကြီးပဲချုပ်နေပါ။လက်ရှူတာလည်းတရားပဲ။နာသီးဝါရှူတာလည်းတရားပဲ။တကိုယ်လုံးမှာပင်ညာကိုပဲရှူရှူတရားပါเนาะကြွားတယ်လမ်းနဲ့ချတယ်ကိုရှူတာလဲတရားပဲလှုပ်နေတဲ့ပုံတရားရှူတာလဲတရားပဲเนาะဘယ်ဟာကိုပဲရှူရှူတရားပါဘယ်သဘာဝကိုပဲတွေ့တွေ့တရားပါအဲ့တော့ရွေးချယ်ခြင်းမပြုဖို့အတွက်ကျွန်တော်တို့ကအကြံပေးပါတယ်အခြေအနေပြီးရွေးချယ်ပါအခြေအနေမပြေးဘူးရွေးချယ်ဖို့အခြေအနေမပြေးဘူးเนาะရွေးလို့မရတဲ့အချိန်นี่မရွေးပါနဲ့တတိရှိဖို့တော့အချိန်นี่မလိုပါဘူးတတိလေးနဲ့သွားနေသွားနေသွားနေလို့ရင်လို့ရင်နဲ့တတိကရလာနေပြီပထမတော့အပြင်ရောက်လိုက်အတွင်းရောက်လိုက်အပြင်ရောက်လိုက်အတင်းခေါ်လာလိုက်နောက်တော့သွားရင်သွားရင်နဲ့ကိုလေးပဲတတိလေးထားပြီးတော့သွားကြည့်တယ်ရသွားနေပြီကားမောင်းရင်လည်းကိုတတိထားရင်နဲ့မောင်းကြည့်တယ်ရသွားနေပြီသမင်းစားရင်လည်းကိုဘောက်ကိုတတိလေးထားပြီးတော့စားကြည့်အသေးစိတ်လာတယ်ကြွားတယ်ကြွားတယ်လှိုင်းနေတဲ့ဒီလိုမဟုတ်ပါဘူးအချိန်นี่ပြင်းတော့လို့ပါချင်းနေမပင်ဟမ်ဒီလိုလောက်နေတာပဲတတိလေးအရင်လေးထားကြည့်လိုက်ပါတ
Tadi tayi ne ma, tadi wiriya balame, tadi tamari balame, yang pola balib, no? Ada, alup ma mari, lupa, no? Siacho onhe, iba me. Siacho no shura, mada shura gu, kamu nama le deh usia. Uma ayon kuna tayi le deh, cuno doa apa doa le? Ayi doa gu cuno mati gu, lu ni le. Nau jama cuno tri taji deh kama, kene ya, dong tu kongari tu ya le, nau cuno pula la tu ya le. ပါဆက်ပြီးတော့ရှူရမယ်ဆိုတာကျွန်တော်မသိတော့အဲ့မှာကျွန်တော်အဲ့ဒီအယုံနဲ့ပဲရှောင်းဝေးရအောင်ရှောင်းသွားတယ်ကျွန်တော်လုံးနေတာတော့မှားနေတယ်လို့ထင်တယ်ဟိုဘယ်လိုဆက်လို့ရမလဲရှူတယ်ဆိုတာမှတ်တယ်ဆိုတာကိုကျွန်တော်ကကျွန်တော်သိပြီးတော့မသိသေးဘူးဆရာဟုတ်ကဲ့ပါရှူတာမှတ်တာဒါတွေကတူတယောက်နဲ့တယောက်သုံးလုံးနဲ့စကားလုံးပါလောက်ရအပြင်ကြည့်နော်ခုနကပြောခဲ့တဲ့စကားအတိုင်းပါပဲတတိတာ
ဆောက်ဆုံးသူကိုယ်ကိုတကူလောက်တဲ့အချိန်မှာကိုသတိမရှိဘူးသတိရှိလဲဒေါသထွက်ကျင်ထွက်မှာပဲသတိရှိလို့ဒေါသမထွက်ဘူးလို့တော့မဆိုလို့ထွက်မှာပဲဒေါသကလည်းသူ့အကြောင်းနဲ့သူတိုက်ဆိုင်ထွက်တာပဲနော်ကိုကဘယ်အချိန်မှာသတိစရှိလဲသူကိုကိုယ်စော်ကားတဲ့အချိန်မှာသတိစရှိလားကိုဒေါသထွက်နေတဲ့အချိန်မှာရှိလားကိုဒေါသကြောင့်တုံ့ပြန်တဲ့အချိန်မှာရှိလားသတိရှိတဲ့အချိန်ဟာကိုတရားစားလို့တဲ့အချိန်မှ
ကိုယ်တတိစထားလိုက်ပြီဆိုတာနဲ့ခုနတော့သားကြောင့်ပူတယ်လောင်တယ်တုံ့ပြန်ခြင်းနဲ့တစုံတစ်ခုစိတ်မှာဖြစ်ပေါ်လာတယ်ဒါသည်ကျွန်တော်တို့ရှုရမယ်မှတ်ရမယ်အရှုခံပေါ်လာတာပါနော်အဲအရှုခံပုံမှာကိုယ်တတိထားမယ်ဘာတတိထားမလဲသူ့ဘာသူပေါ်လာတာပဲသူ့တဘာဝပါလဲပူတယ်တင်းတယ်တူးတယ်သူ့တဘာဝပါလဲတုံ့ပြန်ခြင်း မတုံ့ပြန်နေလို့ထိန်ချုပ်နေတယ်ငါတတိထားနေတယ်စသဖြင့်စိတ်မှာဖြစ်နေတာတို့တတိထားလိုက်ရင်ဆောဆောသူကိုယ်စော်ကားတဲ့စကလုံးကြီးမိသွားတယ်နည်းနည်းနေသွားတယ်ဟာဒီကောင်ဘာလို့ရှော့ပြောနေမှလည်းမသိဘူးကွာဒီကောင်ဘာတကူမှကောက်တာလည်းမဟုတ်သူကတော့ပြောလိုက်တာဒါပေမဲ့ကိုယ်ထောင်းနေတော့သားထွက်တာလေကိုတော့သားထွက်နေတာတတိထားလိုက်တဲ့ချိန်မှာသူ့စကလုံးကြီးကိုကနာမိသွားတယ်ကိုရှိမှာတတိရှိသွားတယ်ကိုရှိမ
Mada, the deep tama, the detail later, the deep tama. Dilo, the detail like chin up in Dudiajin, Tasso Garachima, go at the Rishi. Sozor not the dimashu, Doda Pimati, eh? Who don't are the dimen, go a sugar pitari. D. Doda Janko, the deep pitari. D. The detail, not a balala, the Rishi. And the detail, not a yanni pitari. No, and a coma pit, the detail. No, the dimashi, machine line, Chituanime, she lighted a chima. Sugar petal. Kudo secale sugame, agudo secale sugame, ayaya sugama. Could not the tea tabuta luima. No? Okay, dope on. A chatter if you can be double. Mamma. Say, Timadia, mamma. Come on, you need the Hawaiian to the Limia Mason and Simon Zarim Yard. Mijava, Mijava. Sasso be worried, Hamadia. General Sugarham, a pin behidibo, a pin with General Ru, come on in a twine line to Romeo to Jarre, Ericama. ဟိုသတိထားခြင်းနဲ့မထားခြင်းတော့ကွာတော့ပေါ့ဆော့ဘလို့ဟိုနဲ့သူ့ရဲ့တဘာဝအမှန်ကိုကျွန်တော်တို့သိနေကြတယ်ဒါဒါဒီတိကျကျွန်တော်ပြဿနာမရှိဘူးအပြင်ကိုတဘာဝကိုသိပြီမဲ့အတွင်းတဘာဝကိုကြာတော့ဘလို့အခြေအနေချင်းခါမျိုးတော့တွားရှုရမှာလဲအပြင်တဘာဝကျွန်တော်အမြဲတမ်းအပြင်သွားတာများတာဘူးကျွန်တော်တို့ရဲ့နေစဉ်လှုပ်ရှားသွားတာနေရအပြင်တဘာဝနဲ့ပဲကျွန်တော်တွေ့တာများတာများကြတယ်အဲ့ဒီအပြင်
ပြင်အာယုံတွေကိုကျွန်တော်တို့ကရှောင်လွဲလို့မရပါဘူးအာယုံကလည်းသူ့ဘာသူပေါ်မှာပဲကျွန်တော်တို့ကလည်းအပြင်အာယုံကြီးမမြင်အောင်ဆိုမျက်လုံးတက်တက်လုံးပိတ်ထားလို့မရဘူးနားရီတက်တက်လုံးပိတ်ထားလို့မရဘူးကျွန်တော်တို့ကာမဘုံသားဆိုကာမဒွါရ၆ဒွါရပါလာပြီးသားအဲ့တော့တွေးနေမှာပဲတိုက်နေမှာပဲအပြင်အာယုံတွေကြောင့်ကျွန်တော်တို့မှာဘာဖြစ်သွားလဲတောက်ကြည့်ရမယ်အပြင်အာယုံတွေဒီကျွန်တော်တို့အတွက်အထောက်အ
ဒီနေ့ကျွန်တော်တို့ရှုရတာမှတ်တာဆိုတာကိုကောင်းကောင်းနားမလည်သေးဘူးဆရာ။ဥမာအာယုတ္တဆိုတော့ပြောရတဲ့အထဲမှာလေကျွန်တော်တို့ရှုရခံမှာအပြင်ပဲဟိတိပေါ့။အပြင်ပြင်းနာနေကြားတာနဲ့ကြားတာရှုရလွယ်တယ်မြင်တာရှုရတာကိုရှုပ်တွေ့တယ်။ဒါဘာပဲဖြစ်ဖြစ်မြင်လဲမြင်တဲ့အတိုင်းရှုရမှာပဲ။မြင်တဲ့အချိန်မှာကျွန်တော်တို့အခုလူတွေကိုကျွန်တော်မြင်လိုက်တယ်။
Luri, Tiny Day, Mountview, Mouni, Any Baya. D. I. Umbo Moody B. Generu Tita Tinari, Tau Shaw Twilight, and then Twilight, Tuna Patera Tinari Tode, Tuna Patera Kanzaja de Tode, Tuna Patera Tombia Moody Tode. Ero, Tuna Patete Mienau Tida Sailor Tode, Mienau Tilo, Nosa Tode Peter. Mienau Tide, Mienau Kanzare, Mienau Tombia Nene, Coma Chinila, Coma Tiu, Mienau Vadida. Ero, Miene, I am a champ you. ကိုစိမ်မှာပါဖြစ်သွားတယ်တတိလေးကိုရှိမှာထားမှာဖြစ်မယ်တတိဟိုမှာသွားထိုင်ကိုရှိမှာပါဖြစ်နေမှာမသိဘူးအပြင်မဲ့တည်နေမယ်အဲ့တော့မြင်တယ်မြင်နေတယ်ကိုစိတ်လို့ကိုတတိလေးထားပြီးတော့မြင်နေတယ်အားစိတ်မှာသူ့ကြိုက်သွားတယ်အဲ့သူ့မှတ်ချက်ပေးနေတယ်ကိုစိတ်မှာဖြစ်နေတာကိုတတိထားပါမြင်နေတာကိုလည်းကြည့်ပါပြင်ရကိုလည်းမဖယ်နဲ့ပရမတ်ကိုလည်းမတွင်နဲ့သာတာပဲ ပါပါဖြစ်တယ်အပြင်အာယုံကြောင့်ကိုမှာပါဖြစ်တယ်ကားမောင်းသွားရင်လည်းကိုမှာပါဖြစ်တယ်ကားမောင်းသွားရင်လည်းကိုလက်ကြည့်လုံနေတာဖြစ်မယ်သူ့ကိုမြင်နေရပြီကိုစိတ်မှာဖြစ်တယ်မြင်နေတာဖြစ်တယ်လေကိုလည်းမျက်လုံးဖွင့်ထားတယ်သူလည်းမြင်နေရတယ်အာလင်းလည်းရှိတယ်မြင်တဲ့ပမာဏလည်းရှိတယ်မြင်တယ်မြင်နေတယ်ဆိုတာလေးနှလုံးသွင်းကြည့်ရမယ်ဒါကိုပဲမြင်မြင်နေမှာပါဆရာတော်ကြီးကလွယ်လွယ်ပြောတာ
mien ni le cama kose ma ba phi le da yu chai ni la mat che pe ni la ha da ka be da ba du be wa be sai ma dalasa phi ni da le de tadi cha da ba no sai ma ta chain long dalasa phi ni le phi ni da ko ma ti lo da ma ti be tu be chi ni lo da ko ma phi ni da ko chi chin a phi da ha tadi pa da be a phi a yong ko ma phe sha ba ne a phi chang ko ma ba phi ni le ko ma ba phi ni le ma sha ba ne ထင်ရှားရရှိပါတတိထားလိုက်တာနဲ့ကို့မှာဘာဖြစ်နေလဲဆိုတာသိတယ်အထူးတလေရှာနေစရာမလိုမြင်းနဲ့မျက်စိမှမြင်လားမနှောမှမြင်လားဘာမရှာပါနဲ့မြင်တာမြင်တာပဲနော်တကယ်အသေးစိတ်ကဒီတဲ့အများကြီးညာပညာဘူးတုဒ္ဒရီမြင့်သွားမှဖြစ်တာပါကျွန်တော်တို့ကလွယ်အားစမယ်ထင်ရှားအားစမယ်လက်ရှိဖြစ်နေတာအားစမယ်မြင်းနဲ့ကြောင့်စိတ်မှာဘာဖြစ်သွားလဲမှတ်ချက်ပြီးလိုက်တာအားမှတ်ချက်ပြီးတာတင်ကြပဲတင်ကြရက်ခ
ကိုမတူမချက်ပြီးလိုက်တာနားနေပြီးတော့ဟေးဘသူပဲလို့မချက်ပြီးလိုက်တာမဟုတ်စိတ်ကအော်တိုမက်တစ်လောက်သွားတာဒီအော်တိုမက်တစ်လောက်တာဒီတဘာဝပါဒါလေးတွေသိလိုက်အောင်မယ်နော်ဒါစိတ်ဓာတ်နုပါဒနာဓမ္မနုပါဒနာနော်ကဲခုနတယောက်မင်းမယ်ဆရာခုနကအမေးရှိသွားတယ်အပိုင်း9ပိုင်းဆိုတဲ့ထဲကနေပြီးတော့မှဟိုကလေးစားဖြစ်တဲ့32ကောထာတာရှုပုံလေးနောက်တေးပြီးသားလို့သူကဲတို့ကျင့်နေတာရှုပါနားလဲကျင်ပါဆရာ အဲ့တော့32ကောတာတောင်အရင်ပြောပြမယ်ကျွန်တော်လဲအကုန်လုံးတော့အလွတ်မရအောင်နော်ဆိုလိုတာကိုယ်ခန္ဓာကြီးကိုအပြင်ပန်းကိုကြည့်နေရနေပြီးတော့အတွင်းထဲမှာဘာတွေရှိလဲဆိုတာကိုရှုတာဟုတ်ဘုရားတော့သဘင်ခြေသက်လက်သက်ရေထူရေပစသဖြင့်32ကောတာဆိုအပြန်အမြန်လန်လန်ရွတ်ဆိုခြင်းအဖြစ်ဒီပုံမှာစိတ်ကိုရောက်တော်တာ ဘာကြောင့်ရွတ်ဆိုခိုင်းလဲမရွတ်ဘဲနေလို့ရှိရင်စိတ်ကဒီမှာမရှိလို့ချိန်မှမြန်တာရွတ်ခြင်းအဖြစ်ဒီမှာအာယုံပြောင်းလို့ရွတ်ဆိုခြင်းနေကျွန်တော်တို့ဝီတက်ဝိစာရာဒီပေါ်တင်ပင်းနေတာအာယုံမလွတ်အောင်တင်ပင်းနေတာရွတ်ဆိုကြည့်ပြီးတော့များလာတဲ့ခါကျတော့မှရွတ်ဆိုတာကိုလွတ်လိုက်ပြီးတော့မှတည့်တဲ့တည်မှာနော်ဒါရွတ်ပြီးတော့မှတည်တယ်နေပေါ့အဲ့တော့လူတိုင်းလူတိုင်းမှာခေါင်းခါခြေလက်
Namaya to Juve. No? At all. Come on, ye, tia. Gone, Macalizari, Vasita. Melone, she in the county, the Pazarici, the Tilekalizari, Cinema Pavare, Tonsen de Cotta, Pare, Savini Pare. Hobby. A tema, oh no, Jishime. No? Didema, a so she may, the lone she may, by tema, Uri she may, a sai she may, she ain't the ain't she may. ကြောက်ကြရရှိမယ်တလောက်ကတော့အကျမ်းမင်းအာယုံပြုလို့ရတယ်အသေးဆိုလည်းကိုဝက်ကအတိုင်းနဲ့ကျွန်တော်အတိုင်းနဲ့တူတူပါပဲဝက်ကဥလီနဲ့ကျွန်တော်ဥလီနဲ့တူတူပါပဲနော်ပုံတရနာကွာတယ်ဥပါဥပဲဆိုတော့အော်ဝက်မှလည်းဒီလိုဥလီပဲငါတို့စားရင်ဘာတော့ဝက်မှလည်းဥလီပဲဆိုတော့ကိုကိုကိုအာယုံပြုနေတယ်ကိုကလီစာတွေကိုအာယုံပြုနေခြင်းအပြင်ဘာဖြစ်လဲနံပါတ်1ဒီအရာကြီးငါမို့ဆိုတဲ့အတီးကိုဝင်ရ
tu mama sih ni dek, kena ngamuk surat ini, dedi kuat eh, piok dalam mulut kuat me, ah ngah lalai dah surat haji kuat dua sama, dah siapa be, lala macam dalu sih, nyepa piye ni ha, ni nama tu be haji bala piye nyepa ni dah be, surat aduba macam ni tu, aduba tu, di sini apa, di bawah tamu mu, tuai tamu, kanyi mu surat tenang dia sama, elo di dosa ni kau dah tau balu suka ni, kena lo dedi dek kuat buat, tenari piok buat aku suka ni. Kaya nubat nama tidak dua terapi lah, tegak gusu dene ayam bulu. Nyama pihu tau, kenalu kelizari be, sesu bayun syabu be, ngama le di keliza, tu mala di keliza si dia tu jambu. Tiang no dia pih ni de, aitari misri jari, neba doale. Tu lalai dah, thaji bala tu dia ye macu be, bala mala, apa kau ni be? So dia le wenya pih, tu lalale. Pianu lara, sahaja pian boleh. Di lo tematen kapan je noroa, dehi di tanariu, piuca rau, tozane kota ta kemudian, atuba kemudian lu kore. Dari nedo aroma poya taku, sula deh cima. Ha, dari asal subuh yang syafir ngamu sura atiya, udu aru cangul, je noro tengu siaro di mialu, no? Bawa Luji lain tu jumsa apa betul orang, jauh jalan betul orang, memang betul. So kata, kena aga tuan ni kau dah ada aduba kematian, kau mana cuma. Kau tuan ni kau dah ada aduba kematian, siung laga orang, wah ngaruh ya dedi dinaik, mabiu bau. Kau kau apa kau mabiu siwa, oh ni, tenyai mana tu aji, bau ni dah. Tenyai mana siu, kata, kau kau kau, ngati le, tiye, isa dawi, nauti ye. Aje itu tawi, nautiya nyonya memeh pi tawi, nautiya pupu yang nampi tawi, na, tengok siapa tu, ah sayi dia lagi, amli aje leja ni, amli lawi tu lagi, tu baru yosu ni dah cello, tu koko tu cipu yosu ni, na, so, di lo cima ni ada koko koko, atuba apa, mata agam apa, cipu, na wati kuati kasura, sate dia cina sabi do, na so yosu dia ti. Apain kau apain pahim no cikar, tahu nawati wa tikalu apain kor, no? Kau apain pahim lo, tahu tak ma pita do, adu ba langgang keu sura, tuzan ni kota tada pumien abo, tahu tak tu dia sura, cah tu dia sura pumien abo, tahu tak ma tu cik de, pita de langgang tu cik de, langgang tu cik de aga, ngah kena gule diluba besure, ati wa sura, alu sura be, teiti de kuame, tanari kuame. Nyanyi apa macam tu? Nyanyi apa juga tu? Tapi awak usaha semua nyanyi apa? No, hobi. Ada shuba, no, pergi shuba macam apa? Shuba. Siapa? Jangan orang orang ni mohon. Tadi, ati, acen, hari ma, acen itu apa rasa? Ini aku lewat ni berjalan ni berpeluh ni ni jadi, acen ni dia kaidah ma. Tadi lu dua lu sih, ai tadi u peluh ni ni amnazo. Pansuai kau mula sih, aite sih ati jen. Nada ka ati maro, duraian ati dah sih. Ati jen tu tu je mah tu me, cenor ati dia pun dia. Thame ay ati ya, ati mana, ati makai ya, ati bet, nene ati masih ulu tenen. Aro aite ati di, aite awo lewan eh jenis itu kuku, jenis itu ya pipi, jenis itu ya pipi. Lu tua le kama, pelu ni ne amnyazo, pansi suai kau mula, pipi bahasa. Okay ba, tadi ka lama ba we, piaya ana cama tadi mierahu, no, nenek mian lama we, kalau tadi dah le, pelawa tadi dah le, loni le, loni rau ti lai deh cina, tadi sabjam jeda cima, loni rau mati deh, tadi mesti deh, loni rau ti lai biso yang tadi pian si lawi, pian kosi rau malu rau, tadi pian si tawi, loni deh, no, loni deh ni dah leu. Tadi thalai cie apa? Air tadi apa? Susu ya tak kuku siu, ayam jauh tu alam. Apa yang apa apa, apa yang apa apa. Dah ada tadi. Nian, tadi mesin orang nian mesin bawa, na? Ada. Tadi mesin mana? Sari cie ni dah, sari tu ni dah, nian mau bula. Dah ga kau bayi nian mau dah, nian no nian me, na? Ada. Angan nian mau, nian sih marah pare, nian sih dong mau bawa. Nyansi kara terisi mah, tapi
ဒီကြာစဉ်းစားကြည့်တော့ခုနစာရိပ်ပြန်စဉ်းစားဖို့လဲတတိရှိမှာပဲစာစဉ်းစားလို့ရမှာသူများပြောတဲ့တရားတွေပြန်စဉ်းစားဖို့လဲတတိရှိမှာပဲပြောလို့ရတယ်အဲ့တော့တတိမရှိရင်ညာလုံးလုံးမဖြစ်ဘူးတတိလွတ်နေရင်လဲလွတ်နေတာကိုသိလိုက်တဲ့အချိန်မှာတတိပြန်ရှိတယ်ကြောင့်မို့တတိကိုအထူးတလဲပြန်ရှာဖို့တော့မလိုတော့ဘူးเนาะကဲမေးပါဦး เสียจมัดตะคู่เมยจิมมาเมยบ่าเมยบ่าจมัดเตียไตเนี่ยก็จะรู้สิกูอ่ะอุ้มมาตีนน่ะปิ่ดาปอเลยบ่เสียเอ้อเลยปอรู้สิจมัดใส่แต่มาดาตีนน่ะเวตีนน่ะสรว่าดายกก็ผ่องเปลี่ยนดาเวดางาบ่ฮู้ดีผ่องเปลี่ยนดาอูตีดาแหละใส่เวงาบ่ฮู้ดานำเวเอ้อเลยไปใส่ก็สกาเอ้อไล่ๆไปแล้วหมั่นมิเยบ่เสียเนาะตะกะไอ้ตีนเนี่ยบ่มาตู้ดายอดาผิดแล้วสิแหละดาตู้ดาเวตู้ดาสรสิดาโหอ้าวดิ อ่าเป็ดซ้อพี่တော့เนาะอติปอดาเวย่อวะรู้สิแหละไอ้หลุเลไล่ไปแล้วหม่ำๆนี่แล้วองค์สาหม่ำล้ามาแล้วตีจิมมาเสียลงว่าหม่ำมาเลยเนาะฮล่ะเตียมาหมดป่าวบาพี่โหลเลยตูป่ะดาตีนน่ะเวตูปอดาปอดาเวฮล่ะตีนน่ะตีนเนี่ยโหลหม่ำตาสึกก็หม่ำตาเวหม่ำมาเวดาตะบาวะนี่เวเนาะตู้ดอยွ่นนี่ซูนี่รู้สิโกกุไรตีตาบ่ฮู้ดิ သူများပြောတဲ့စကားလုံးကြကျွန်တော်တို့ရွတ်တာဖြစ်တယ်เนาะအဲ့တော့မမားပါဘူးမှန်ပါတယ်ကိုယ်တိုင်မသိသေးတာတခုပါပဲဟုတ်တယ်သို့တော်လည်းပဲဒီလုတ်ကိုဆက်လုတ်ပါတင်းနေတင်းနေတင်းနေရွေးသွားတဲ့လှုပ်နေတယ်ငါမဟုတ်ဘူးရုပ်ပဲနာမယ်ရွတ်နေရွတ်နေရွတ်နေနေမှာနောက်ပိုင်းကျတော့မရွတ်ပဲနဲ့တဲတဲ့တိတဲ့အချင်းကိုလှုပ်ကြည့်ပါเนาะအဲ့တော့ရွတ်ပါတိပါတိပါရွတ်ပါစင်ချင်ပါတဲတဲ့တိပါတ
ตัวนี้มากว่าตัวดูปอจินาบ่บ่มามะสินดาวเตะได้เป้ติเนี่ยเลยสุล่ะมาบ่าเลยดาบ่มามะตัวบ่ต้องตัดดาวมาบ่าเลยต้องตัดนี่มั้ยตะฉิงลงมั้ยต้องตัดนี่มั้ยโกโกไดไม่ติอูอะม่าไม่อยากติบ่าอะแล้วคุณน่ะเปล่าได้ဥษาก็ลงๆอม่าหมอบุลุติเนี่ยดีแต่ตัดหมั่นเนี่ยอสินตะคูอยากตั้วบ่าวเนาะยุบบ่าต้วยบ่าแล้วตะคูไม่ยุบบ่าเนี่ยไม่ต้วยเว้นเนี่ยติบ่าเนาะ လုံးလုံးမတွေးရဘူးလို့ပြောလို့လည်းမရပါဘူးเนาะလုံးလုံးမတွေးပဲနဲ့နေလို့လည်းမရပါဘူးနောက်ခုလုံးလို့ပါဒါဒီအတော်များများကဟိုလမ်းလေးတွေနည်းနည်းကိုယ့်ဘက်ကိုပြန်ချိန်ရတာပေါ့လေကိုအယွတ်များနေလားယွတ်များနေနည်းနည်းတိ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 နေကိုအတိများနေလားဘာမှမစင်ချင်မဲတိနေလေမဟုတ်သေးဘူးခုနကစာမှာပြောလို့တတိတော်ရှိတယ်တင်ညာတမဆညာမရှိနဲ့မဟုတ်သေးဘူးတမဆညာတော့ရှိတယ်တတိမရှိနဲ့မဟုတ်သေးဘူးเนาะဟုတ်လား ခုနကဟာနဲ့ဆက်တာပေါ့နော်ဆိုတော့ဟိုဝိပဿနာဉာဏ်စဉ်အတွက်ဒါအလုပ်လုပ်ကြတာပေါ့နော်ဘာပဲရှုရှုပေါ့နော်ခုနလိုဟာမျိုးတချို့ကလည်းဒါနာတိဖြတ်မှာထွက်လေဝင်နေကိုဆင်ကျင်ပြီးတော့ကျွန်တော်တို့ဆောင်ရကြရတာရှိတာပေါ့နော်ဆိုတော့တချို့ကလည်းကလေးစားလေးပါတွေရှုတာရှိတာပေါ့ဆိုတော့ဘာပဲပြောပြောပါခုနဟာနဲ့ဆက်တာပေါ့ဆိုတော့ဒီဝိပဿနာတရားလောက်တော့ပေါ့ချင်းရရင်ရသလိုလောက်ကြတ
ပါဒါလေးတွေဟာဖြစ်ပြီးတော့ပြတ်သွားတယ်ဆိုတဲ့အမြင်လေးတစ်ခုကိုရသွားရင်ကိုမငြိမ်းဘူးလားဆရာအဲ့ဒါတစ်ချက်နော်နောက်တစ်ချက်ကနိဗ္ဗာန်နဲ့ပတ်သက်တာပေါ့နော်ဆိုတော့ဆရာတော်ဖျားတယ်လေတရားပြတာလေတော့ကျွန်တော်တို့ဒါဖတ်မှတ်ဖို့တာရှိပါတယ်ဆိုတော့ဒီအလုပ်တွေလုပ်တဲ့အချိန်မှာနော်တတိနော်အသိတတိသမာဓိတိဆောက်ပြီးတော့ဒီဝိပဿနာတရားတွေပေါ်များအထုတ်ခံမှာလောဘဒေါသမောဟတွေကျင်းသွားတာပေါ့နော်ရောတာမဟုတ်ဘူးเนาะကျင်းသွားတယ်ကျင်းသွားတဲ့အချိန်မှာသူဟာဒါအောက်ကောင်းတဲ့အထုံးမှုပေါ့เนาะဒါရှင်ရှင်နဲ့တရားရှိနေတဲ့အချိန်မှာသူကအင်းကြီးမူကြီးတစ်ခုကိုရနေတာပေါ့အဲ့ဒီဟာဒီဒါလူဘေးဖြစ်ပြီးယဟန်ဘေးဖြစ်ပြီးဒါနိဗ္ဗာန်ရောက်နေတယ်ဆိုတော့ဆရာဘလို့အမြင်ရှိပါတယ်လေအဲ့ဒီနှစ်ချက်ပေးခြင်းပါလေမိကောနှစ်ပိုင်းပေါ့เนาะဘယ်တော့တစ်ပိုင်းတော့တဘာဝတစ်ခုအတူရှိနေတယ်တဘာဝကသူကဖြစ်ပြက်ပဲလေဖြစ်ပြီးပြက်နေတာတဘာဝတွေပဲပဲဒါပေမဲ့ဒီတဘာဝဖြစ်ပြီးပြက်နေတာဟုတ်တယ်ဒီတဘာဝငာမဟုတ်ဆိုတော့ပထမအခြေခံပဲတဘာဝဟာတဘာဝသားလင်ဖြစ်တယ်ငာမဟုတ်ဆိုတော့အခြေခံပဲဖြစ်ပြနေတာတော့ဟုတ်တယ်ငာဖြစ်ပြနေတယ်ဆိုမဟုတ်သေးဘူးလေနော်အဲ့တော့ဖြစ်ပြမရှိခင်ဒိဋ္ဌိခွာပါဒိဋ္ဌိဘယ်လိုခွာမလဲခုနအိုဆရာမဆွေးနွေးသလိုပဲပေါ်နေတာယုတ်တိနေတာနာငာမဟုတ်သူမဟုတ်နာနဲ့ယုတ်ဒါအတိနဲ့သူများပြည့်တဲ့အတိနဲ့ခွာတာကိုယ်ကိုယ်တိုင်ပြည့်တဲ့အတိနဲ့ထက်ခွာအောင်မယ်သ
ตัวเมียปีเนี่ยอติเนี่ยขวาลงอ่ะตัวเมียปีเนี่ยอติเนี่ยเว้ยผิดเป็ดสรแล้วตัวเมียปีเนี่ยอติเว้ยผิดเป็ดจริงไม่ရှိတော့တာလေပုံသဏ္ဍာန်ဖြစ်ဖြစ်ချင်းမရှိတော့တာပဲဖြစ်မယ်တဘာဝကိုသူမတွေ့သေးဘူးတဘာဝကိုတွေ့ရမယ်ဒီတဘာဝငါမဟုတ်ဘူးဆိုတဲ့အတိပေါ်သွားမှာပထမဆုံးတဘာဝကိုတွေ့တာဟုတ်တဘာဝလက္ခဏာကိုတွေ့တာလို့ခေါ်တယ်နောက်တစ်ခုဒီတဘာဝလက္ခဏာကိုပဲဆက်ရှိတော့
ဟုတ်တပါဝလက္ခဏာကိုရှုရတယ်တပါဝလက္ခဏာကိုရှုတဲ့အချိန်မှာလဲငါမဟုတ်တော့တပါဝလက္ခဏာကိုရှုရပါတယ်ဆိုတော့ငါမပါတာကိုအခြေခံမှာဖြစ်ဖြစ်ကမှန်ပါတယ်တက္ကသိုလ်ပြောပါနော်ငါမပါတာကိုအခြေခံမှာလဲနှစ်ချက်ကျွန်တော်ပြောခဲ့ပါတယ်တစ်ချက်ကသူများပြီးတဲ့အတိညာနဲ့ငါခွာတာဒုတိယကိုကိုယ်တိုင်ကွာအောင်ရှုတာကျွန်တော်အခုပြီးခြင်းနဲ့ ဒီယုံမှလွေကျွန်တော်ဘာမှမလုပ်ဘူး။တိနေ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 တိတဲ့အတိဝရိယတမာရီရင့်လာရင်သူဘာတူကွာသွားမယ်။သူဘာတူညာပေါ်လာတယ်။နော်နောက်တစ်ခုခုနအရှုခံယုံမှညာပေါ်တာယူပပရိစိတညာမျိုးရှိတယ်။ညာတစ်ချမ်းပဲပေါ်သေးတယ်။ကိုယ်စိတ်ကစိတ်ကတိနေတာငါတိတာမဟုတ်ဆိုတဲ့တစ်ချမ်းချန်သေးတယ်။ ยกก็หนาวงาหมุสุดะตีได้อาเสียมา 100% ตีเย็นตีเย็นตีเย็นเนี่ยပဲလုတ်ခဲ့တာစိတ်ကိုတီးဖို့လဲတီးเย็นတီးเย็นတီးเย็นเนี่ยပဲဒီစိတ်ပေါ်လာလိမ့်မယ်ဟုတ်ပြီအဲ့တော့စိတ်ကအဲ့အချိန်မှာလုံနေတဲ့လုံနှစ်ခုလုံနေတယ်တစ်ခုပြီးတစ်ခုပေါ်လေတပြိုင်တည်းတော့မဟုတ်တစ်ခုကပါလေအဲ့အိုင်ကိုချီသွားနေနောက်တစ်ခုကအဲ့အိုင်ကိုတီးနေတယ်သွားတဲ့လုံလိုက်တီးလိုက်သွားလိုက်တီးလိုက်သွားလိုက်တီးလိုက်တလဲစီလုံးနေနော် ชูไล่ตีไล่ชูไล่ตีไล่เออตู้ฉี่ไม่ตั้วเว้ยหนีไล่ตีได้สึกก็พอละเลยเออสึกโกตีจริงล้วยๆเลยตู้ฉี่ไม่ตั้วนะตู้ฉี่ตั้วนี่ด้วยอายุหญึดแต่สึกไปตั้วนะตู้โหไปตั้วนี่ไปโกก็ไม่ด้วยเออดีเพี้ยซะก็จนจี้นี่แหละตั้วจี้นี่แหละถ้าไม่ก็เอซิเล่จี้นี่เลยอ๋อตีนี่แหละเมียนี่แหละสึกก็ตีนี่แหละเออ စိတ်ကတည်နေတယ်အဲ့တော့စိတ်ကိုတည်ခြင်းရင်ဖော်မြူလာလေးရအာယုံရှိကိုမသွားပါနဲ့နော်ဒီဖော်မြူလာလေးယူသွားပါနော်ပထမတဘာဝကိုတည်ခြင်းနဲ့တည်ယုံမဲ့တည်နေပါလေတည်ခြင်းနဲ့ပူတာတည်ခြင်းနဲ့တွန်းတာတည်ခြင်းနဲ့တည်ယုံကလွယ်လို့ကျန်တာဘာမှမလုံးနဲ့တည်နေမယ်တည်တာလဲလုံမယ်တွေးတာလဲလုံမယ်ပုံဖော်တာလဲလုံမယ်သုံးနေ စိတ်ကအလုပ်တွေရှုပ်ရှက်ခန့်ဟုတ်ပြီနော်တီးယုံမဲ့တီးနေပါတီးပါလိမ့်မယ်သွားမတီးပါနဲ့စိတ်ကိုတီးပါလိမ့်မယ်လွဲလွယ်လေးပဲနော်ဟုတ်ပြီအဲ့တော့နောက်တစ်ခုဆရာကြီးပြောတဲ့ထဲမှာဖြစ်ပျက်ကိုရှူသွားတယ်ဖြစ်ပျက်ကိုရှူသွားတယ်ဖြစ်ပျက်ကိုရှူသွားရင်ရှူသွားရင်ရှူသွားသူအေးချမ်းသွားတယ်အေးချမ်းသွားတာကဒီဖြစ်ပျက်ပုံတံတန်ကိုရှူတယ်တဘာဝကိုရှူတယ် ชูเย็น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 เนี่ยดีเนี่ยมาตรีก้องละเดี๋ยววิริยะก้องละตมาริก้องละตมาริก้องเนี่ยอีจันตัวละชิบาเลยดาโกจินเราอ่ะแมตุโลขอบาเลยตมาที่จองอีจันตัวละตะเกอีจันตัวยามากตุตะบาวะโกจี้พี่รอตุตะบาวะโกตีพี่รอตุตะบาวะมามะกัดญีเบเนอีจันหมู่โลจินาอะไรนิพพานมานะเออแมตุเนี่ยเมสิบากว่าเลย แม่ตู่ตรงอ่ะตู้ตะบาวะก็ตีเลยจีนั่นนี่เลยตู้ตะบาวะก็เปี่ยวตัวเลยเอจ้านนี่เลยแต่แม้ตู้กูอ่ะกัดญีนี่เลยเนาะตู้ป่มยิเปี่ยวตัวมากูอ่ะเปี่ยวตัวดาป่มตะดันยิเปี่ยวตัวละก่อนเลยเนาะตะแกญญ์อสิกก็จ้ะรอตู้กูไม่กัดญีไม่กัดญีเว้ยตีดาโหติงคารูปิกัญญ์ติงคาระเตียะเรอุปิกัญญ์ชุนนี่เลยเออซ้อๆตรงอ่ะ
cut below tinny, my way. Machina like tea like, chai like tea like, Tarik what chain yard. Ah, can you move you? Say my daughter, Chidi. Daughter, Fisham, Lulu, do other poor abbey. Hella, daughter, I'll assume, she'll assume. Ah, chine it, ah, chine it, do other poor abbey. The chain, no go up, don't tan yard, Ima, Piamia Lana. Hobby, along, okay. Do I let two? Sure, I let two. Poor I let two. Alo, ya, alo. Nam ho, ubika, talibi. So, I think I look at sad. No, I don't ma. Such you, Roma. Ah, die vela. Valo, shoo, die ve. Nyanga, tuvadu, lumia, I'll be dolly. Go out of you, lumia. No, ah, die machine, away, me alone, go back yonai. Aramari, go at a father. Think I rubica yell to I. Think I rubica yell to I, Davis, such you. Go up, Baloane. Shoo yin, eh? Go ma, she need it, shoo need it, Megan. The Niabin Boo, the Niabin Indri, Niniva. Tusi Canilla, Quanilla, Chinilla, Loginilla, Pesaginilla, Titus in Opinilla. Tusi Unapiana, Tusi Ven Melina, Tusi Ven Melina, do upon the Rantis in Apian Veldama. Tenella Gigi Dama. Damn it, do not sub Yoga, two jaw, go back. Two pond Rangido Gudora Tunilla, Piacinilla, Loginilla. Loginilla, Piacinilla, Dora Tenilam, Loginilla, Pagina, that is in Ocosima Pinilla. Aradi Hari. Aradi, Machide, a change aroma, General Vicapime. I say, Otama. No? At all. Shule Shuba, Gogo Lepianjiba, Shule Shuba, Gogo Lejiba. Shave and Meshune, Gogo, now John Machine, eh? Oh, they do. Do up for Genetic, Piacinet in Piautama. Piautara, Hola, which in the Moti. Goma, do up Piautare. Come out to three better. But you not at your chin, not at your long twin. Do other see as you two are two daughter, Poggy Bob Pelton, Dora. Come out to three better. Come out, John Lucama, come out, Denny, no. Nakasona, Ola. Yon and Yon did a dead. What an hour? Sia Hardy, General, a don't chuck up, you see. Poggy Bob Pelton. No? Do be on not good for my way. Is I'm she. No, pure on lemblone, pure on lemblone. Porre, caima, dime. Tira chima, pace de cosip. Logi mino dinilla, the mutiny, the cinema. Mologi medinilla, the mutiny. Logi mu, mologi mu, machiva in a dinilla. Easy, eh? Easy in a diva lama. Ah, tu vadu easy, tu vadu porra, tu vadu, tu vadu suralia, gentella, eh? The garuca putola. Eh, gentlemen, do not you tova. No? Okay. Meeting as in a meba. Meeting. See, ya, ye da le moin ma panan. Out de ya quiri le manan. I'm tapping me de ya wuro. Lochin is ya bother lure, a nearly aro to dia boama. A pay me yaw. Elao. But Machi Lan in a blue lung, and now Chilan Yao, blue lamb, let Tibiazi. Okay. Need Alam when I would yas out Lemapanau. Payaga, Piodorelli, Coco Cuchiba, the tea taba, no? The tea tabas, Rekama, the Chua. Titi Mamma Lidio, Tima, the Alu Tinijara, the Shi. Hala, ah, but we do my tea's or tima, why or tima, Mohoba, Paya Alum of Yogeva. Paya the tea taba. Tidak, tidak ada. Tuah tu tidak valim. Hua tima dia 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 mah mau bawa. Alun dia apa? No, alun dia apa? Ada tadi thane siapa sapa? Tadi thane siapa? Soma. Bahagut tadi dah mana? Poyau tadi apa? Bahagut siapa? Poyau siapa? Jangan siapa lepian. Tu siapa dah? Oh, mama mama kalah di jadi. Tapi le tu le tu poyau tu sudah kula kuwa kusida. พระยากอกโลชุไคมาเออตะยาดิอะยาอาลุงตะยาโกมาปอราอาลุงตะยาสိတ်มาปอราอาลุงตะยาตะดิทายาสาบาตะดิเวท้าชอกทาบาเนาะเออยิตาวนเวมวนเวเอ็งมานีนีบาลุลุญาลุลุอาลุตะดิทาบาจนเราตะดิโกอุติวีตวานิบาดิเอาเดมาล่ะเนาะตะดิทายอาลุงพิเศษมาเดนาวซุมาทา
ยุคนั้นนี่ผิดแผ่ชุนี่บ่บ่ฮ้อดาบ่อูอะล่ะแม่ติโพดิဝင်ซาบ่บ่ฮ้อดาบ่อูตะติทาบ่ดิสกาเอาไว้จังเราถักกะถักกะถักกะตะติทาบ่ไปเด้ออ้าเสียบ่ลောက်ตะติทาเลยลุบบ่าเด้เนาะตะติทาหยังทาซะลောက်ตีละบ่าเลยแม่ตีหยังตีซะลောက်เอจังละบ่าเลยแม่ตีแต่หญ่าก็โพเทนเชียบ่ตูตัดติเลยอ่ะตีกันนี้มา ไอ้ตัตติยะเบยเบยปอลาอยู่อโจเปมาไม่ได้ป่าวอ้อมตัวนะเฮ้อพอตัวสุดตูซ้วยตื่นตัวมาเนาะไอ้ญานนี้โหย่าท่าได้ดุติยะกว่าย่าพี่ได้เฉยมาตรีเล็ดๆเนี่ยตูลงนี่บาเลยโตดอตูซุซุวาวาอย่าดิรอตูไม่ลงดอกไอ้ตัตติยะตูไล่ไล่เทยนี่ออโตเมติกเทยมาเนาะซ้องวงเนี่ยดันเนี่ยบ้งบอกพี่ตีตัวได้ป่าตรีมาไม่ชื่อだใบไอ้ญานตัวอโจเปม ဒါဒီပြင်းတမလို့ခေါ်တယ်ဒါဒီပြင်းပဋ္ဌာန်းလို့ခေါ်တယ်နော်ပစ္စည်းရောပစ္စည်းရတတ္တိဖြစ်အကျိုးပေးသွားတာလူကလောရတာမဟုတ်တမလို့သွားတာဒါပေမဲ့အဲ့ဓမ္မရအောင်ပထမဆုံးလူကလောက်တာမယ်ကိုကိုယ်တိုင်အပိုင်ရတိုင်းငါအိတ်နေတော့နော်သူကသူတစ်ချိန်တည်းအကျိုးပေးလိမ့်မယ်မရသေးပဲနဲ့တော့ငါတေကနီးမှဟိုတရားလေးနာပြီးတေလိုက်မယ်ဟိုညာလေးနဲ့နှလုံးသွင်းလိုက်မယ်မစဉ်းစားပါနဲ့မရပါဘူး အစောရရလောက်တာအခုလောက်တာအခုဆိုအခုချိန်ကကိုလောက်လို့ရနေပြီเนาะကျွန်တော်ပြီးတဲ့နီးမဟုတ်ပါဘူးဖျားပြီးတဲ့နီးတတိတာအပြင်းတတိတာကိုယ်စိတ်မှာတတိတာပေါ်ရာတတိတာတိယုံမဲ့တိအာယုံမကပ်ဘဲနဲ့တိဒါလေးတွေပဲလုံးကြည့်နေလုံးကြည့်နေချိန်ကြညံပေါ်လာလိမ့်မယ်ဘရော့ပေါ်မလဲကုလဲပေါ်ပေါ်မှာပဲနောက်ဆက်နှစ်မှာပေါ်လဲပေါ်မှာဒါကိုလုံးမဟုတ်ကန်ရဲ့လို့ပါရမီရဲ့လို့ကိုလောက်က အဝေးစီးတွင်တူဖို့ရေထွက်ဖို့ကသူ့လို့ဒူးတာဒူးနေထွက်မှာပဲအောက်ထဲမှာရေရှိတာသေးကြတယ်ဆဲပြီးမှထွက်မလားပေးတရားမှထွက်မလားမသိမတူးပဲနဲ့တော့မထွက်ဘူးအဲ့တော့တူးအောင်လဲခက်ခဲရင်းရင်မဟုတ်ဘူးတတိထားမယ်တတိထားမယ်ဘယ်နာမှာဖြစ်ဖြစ်တတိထားမယ်သွားရင်တတိထားမယ်အိမ်မှာငင်းငင်းလေးထိုင်နေတတိထားမယ်ဒီဝေကြည့်နေတတိထားမယ်စတိကုန်မှထိုင်နေတတိထားမယ်မျက်လုံးမရင်နဲ့လည်းတတိထားနေမယ်အသိန
Mira. Now, why poor on the wooden Payaga, Mother Deep Rana Duma, Ati Coyote, Dali Polo, Dali Polo, now by Saria Jara, Arali Povi, now by Lavi Ara first ever. Any first ever, but not ye cheated. Paya Puema, Tide, Tiachi. Paya Pioma, Dilociana, Tia. Payam Pion, Tigo Mati. No? Paya a Kajina Pioga, a Luigina Mu. Loji Pura. Loji and a go below the Ditara, go to Pugaule, go go dilalim. Genera Gendre Vepiopia. The Capri Digamajara, a young arm over gone. Go the dia, Paya Pola, Malamati. Below Tammy Malamati. Did the dear party Ludo Malamati? Go as you as Yahoo Maludo, a pitwater, a semitar. At the deal, young Aunt Olive. At the dinner got polar and yale, a young Aunt was your polar leave. No? General Yango, take mania. The deal, Mijinia. The deal, Jene. Go Adana Jene. Alum Lovan. The deal, the D diameter. The deal, the D diameter. Nyantua to Paul Alib. The D day Nyania through a poly, a bounty. A bit of my name is Nalid. No, Tobana City, out of Nas City, said the thing. To Osuna Dunida. Agudule, Osulanida. Kuduale, Osulanida. Kudu Agawin, Agudu Malau. Agudu Agawin, Kudu Malau. And a general Kudu Alonia Council, the D. Kudu Alonia, no so so Piatago, the D. Siaro de Ba, main one. Tachin and Siaro, a good Tashitan Java. The Divia the Marivina Pungava Chide, Inningava Nyon Chide. But Lau Ben Nyon Chin Chin Dingu Pungava, a song Tadavi. Pesi Matidale. Now so mess I can say. Who wallet two women, devoted two women. Pijari. No? Edo, Achema, the dear. Hey, the young up, boom, a tenant, allo, nizzy, solo, so chalema, mejava, general dina mono, Sierra Ipiopia, no?
ตะเนี่ยบลาอี้จีเลยอสมาดีอสงที่อี้จีเลยแม่จะได้เฉยที่อี้จีเลยตะดิกะตู้มาป่าได้อปองพอดิอกုံลงโกมะหญิไม่ไม่ชินแม่ไม่จ๋าอูตาเสียเราอีเปียวตาละบลาอี้จีเลยเนาะพะยาอี้จีตรงสกูนอกซုံเปียวตาละตะดิตะดิตะดิถาบาตะดิทันอาลงผิดตัวบาโอเคอาลงซวยเนื้อจ๋าบา เสียตําเนี่ยลักษณะဖြစ်တယ်အိဆာဒုက္ခနတ္တကိုချိန်ပေးပြီးတော့ပွားဖို့တင့်มาတလားဒါမှမဟုတ်သူ့အတူတိလအောင်မယ်လောက်ရမှာလားဆရာအချိန်ပေးပြီးတော့လဲပွားမယ်သူ့ဘာသူလဲပေါ်လာအောင်ပွားမယ်နှစ်ခုလုံးပါပဲเนาะသူ့ဘာသူပေါ်လာအောင်မယ်ဘာမှမစဉ်းစားဘဲနဲ့မရပါဘူးကျွန်တော်တို့ကအခုခေတ်နောက်ခေတ်ကလူတွေကအဲ့လိုညံမကောင်းတော့ဘူးเนาะအခုညံလိုလိုပါတယ်เนาะစဉ်းစားပါသုံးသပ်ပါအခုညံနဲ့
fine, taking it, Nisabet, Tibu, a chimaro, Nisabelu, Sure, Tono, Bushido. No, Dodo, Sovima, Lonian, Puanian, Dawe Puare, Pahu Likata, Pawita, Pau Likata, Jiba, Miala Puaniba, Soniba, Nisavan, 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 Doga, Doga, Sune, Comari, Da, Sunijape, Lolo Zele, Loki Kudu Yari, Loku Dragudule, Cheese or Taubapi. ปัวมั้ยเสียเนาะตะมาวะลักษณะเลยไอ้หลูเว้ยปัวมาบ่ปาวะลักษณะแล้วปัวมาปูเดปูเดตีนน่ะตูเดเสียรออยู่อเมษีตัวละเว้ยปูเดปูเดต้วนน่ะตูเดเลุเดยื้อเดปัวนี่บาจังปัวกันเนี่ยจนเราโถลุท้ายลุปัวกันเนาะหุบล่ะเนาะบ่ปัวเว้ยตีนบ่กาวน่ะเว้ยอะเราบ่ปัวจริงตะมาติงกะบาดีกาวซะลั้นชื่อเดโลจิเลยย่าให้กาวน่ะบ่เนาะบ่ย่าลุจนเราปูเว้ยน่ะบา เนาะชื่อว่าเสียยินดีกับเสียเอสเตทคู่มาเลยเสียเสียเดียวคนเสียจ่อล้ําติวจม้าหมายมาเว้ยเนาะตูดิเฉิงยောက်อยู่บ่เฉิงแล้วตึกไม่จันเนาะดีเว้ยยောက်นี่เออแล้วไปบลูงานบลูเนี่ยไม่เสียเปล่าเลยเสียตําบาเดทนี่หนีบาลูเปล่าเลยเทนี่เอ้อล่ะเดี๋ยวจม้ารู้เลยหน้าเหลี่ยมเนเน่ရှင်เปล่าเสียโอเคอะมาเลียเสียเดียวบ่คงเสร็จพี่တော့มีดาตูว่าเพียงสิพี่တော့อนาอยู่พี่တော့ တရားပဲလိုက်လေးလာနာပါလေခုဆိုရင်ပရိယတ်တိမှာတော်တော်များများသူတို့ချွတ်ချွန်လေးလာပြီးသွားပါပြီလေးလာလဲလေးလာနေသေးပါเนาะဟိုငဂိုရီကလဲចောင်းစရာဖြစ်တဲ့ကြောင့်မို့တပည့်တွေအမတန်ကိုစာတင်ပြီးခဲ့တဲ့စရာပေါ့အခုတော့လဲပရိယတ်တိတွေတအားကိုလေးလာတဲ့ကအပြီးတမားတွေဝီတိုရီမဲ့တွေဒီကာကျော်တွေလေးလာပြီးတော့သူကောင်းတဲ့မှာတစ်ချိန်လုံးစာတွေကြီးပဲမေးလိုက်တာနဲ့စာတွေ ดอดๆๆๆกระเสบพ้นไล่ดูกูเปล่าไหนเนี่ยมาลีตัวรงอ่ะแหละมาลีเตียเว้ยมาตรงอ่ะแหละตูไม่บาดเนาะไอ้ตรงอ่ะแหละตูเว้ยดิโลเว้ยผีๆเก็บมาแล้วเออสโลราตมะติงกัปปะตาอากองนี่เนาะตู่มาตมะฤทธิ์ไม่ရှိอยู่เออตู่ติอ่างโลคุณอปัญญาญาณน่ะกูมาตมะติงกัปปะใต้ญาณนี่พี่ตมะฤทธิ์ผี่อ่างหนีบาลูกเปล่าไล่ตาดีดีผีบาตมะฤทธิ์ผี่อ่างหนีบา အခုဒီပွဲစားတဲ့အချိန်ကနေပြီးတော့အခုအချိန်ဒီပြောတာသမာဓိဋ္ဌိဖြစ်အောင်နေဖို့ပြောတာအဲသူ့တော့လူရင်းလေးပဲပြောလိုက်တာပေါ့နော်သမာဓိဋ္ဌိဖြစ်အောင်နေပါဆိုလိုတာဆရာစာရီတိတ်မတွင်းနေတော့ကိုကိုကိုရှူရေကူးတင်နာရေကူးနီးရမဖတ်နေနေတော့စင်းကူတော်လို့ပြောတာပေါ့နော်ဆရာအနိစ္စဒုက္ခအနတ္တကိုတမာသင်္ကပ္ပနဲ့ချင်းကတ်တဲ့ခါမှာကိုက အသက်ရှူရအောင်ပဲရှူလိုက်တယ်ထုတ်လိုက်တယ်ဟာရှူလိုက်အာပြတ်သွားတယ်အနေစာဒါပြန်ရှူရတယ်ပြန်ထုတ်ရတယ်ဒါလုံးရတာဒုက္ခမရှူဘူးလို့လည်းနေလို့မရဘူးမထုတ်ဘူးဆိုလည်းနေလို့မရဘူးအဲ့ဒါအနတ္တအဲ့လိုပွားတာမှန်သလားဆရာမှန်ပါတယ်ဒါလည်းကုသိုလ်ဖြစ်အောင်ပွားတဲ့နေပါပဲသို့တော်လည်းပဲဘုရားပြောသလိုပေါ့တဘာဝဆိုင်အောင်တော့ပွားတာပေါ့ဆိုးဆိုးအားတော့ ထွေထွေပိုင်းအနေစာဒုက္ခနာတာပေါ့ရှူလိုက်တဲ့လေကိုမရှိတော့ဘူးထုတ်တယ်မရှိတော့ဘူးဒါလောရတာဒုက္ခပဲဒါငါမပိုင်အနတ္တပဲဒါအနေစာဒုက္ခနာတာကိုသမာသင်္ကပ္ပနီးနဲ့ချင်းကတာပေါ့ကိုကိုယ်တိုင်သိတာမဟုတ်လေဘုရားပြောလို့သိတာခုနကနီးရတာကိုကိုယ်တိုင်သိတာဘာလဲဟာအနေစာဆိုတာဘာဟုအနေစာလဲရှုမယ်သိမယ်တဲ့တဲ့ကိုသိတဲ့နီးပေါ့ဒါဘုရားပြောတဲ့အနေစာဒုက္ခနာတာလဲစင်ကြယ်မှာကိုကိုယ
ကနာစီယာပြောတယ်တမာတိတိဆိုတာပါလေအမှန်တွေ့တာပေါ့အမှန်ဆိုတာပါလေအမှန်ပြတာကိုတီးမှာအမှန်တွေ့တာပေါ့နော်အမှန်ဆိုတာပါလေပညာအလုံးနဲ့အမှန်ပဲနာမည်ပြတာကောင်းကားချစ်တဲ့အမှန်ပဲဒီပညာတွေပါလုံးနေတယ်အမှန်ပဲဘာသာဘာဝတွေရှိတယ်အမှန်ပဲအလုံးအမှန်နေပဲဒီပညာတွေပြားတွေပရမတ်တရားတွေဘာကြောင့်ဖြစ်လဲကံကြောင့်ဖြစ်တယ်ဒါလည်းအမှန်ပဲအဲ့တော့ကံကြောင့်ဖြစ်တာအမှန် ကိုယ်တို့တရားတွေဖြစ်တာအမှအကုန်လုံးအမှန်ပဲအမှန်နေမှာမှအမှန်အစဉ်စဉ်ရှိတာပေါ့ကာမတက္ကရာတမာတိတိဇာနာတမာတိတိညာနာတမာတိတိကျွန်တော်တို့ကညာနာတမာတိတိကြောင်းပြောညာနာတမာတိတိဆိုရှင်ဝိတုဒ္ဓိမဲဆိုတဲ့တမာတိတိညာကြီးပဲရှိတာပေါ့အခြေခံငါမဟုတ်သူ့အကြောင်းနဲ့သူဖြစ်ဖြစ်ပဲဆိုတာကိုသိဖို့ကပထမဆုံးအခြေခံတမာတိတိဒါဒီတမာတိတိရတော့မှ ဝိသိကိစ္စပြုတ်တယ်ဒိဋ္ဌိဝိတုဒ္ဓိစဖြစ်တယ်ပြီးတော့မှနောက်ပိုင်းကျတော့မှဝိတုဒ္ဓိခုနှစ်ပါးမှာပထမ၄ခုဟာသီလစိတ်ဓာဒိဋ္ဌိနောက်တစ်ခါကိဉ္ခာဝိတရဏဝိတုဒ္ဓိနော်ဒါကသူများပြောတဲ့အကူညာနဲ့ကိုယ့်ဘောအစဉ်ကြအဲတကယ်ကိုယ့်ဘောကိုယ်ပိုင်တွေ့ပြီဆိုတော့မှနောက်တမာတိတိ၃နောက်ဝိတုဒ္ဓိ၃ပါ၃ပါးမှာနှစ်ပါးကိုယ်တိုင်ကျင့်ရတာတပါးမဲ့တပါးဓမ္
ตมะรีนี่คือญาณตัตตนะตมะรีเนี่ยชื่ออ่ะแม่กาแม่กาญาณตัตตนะตมะรีเนี่ยสระแม่ลำหมอแม่กินสิบาเนี่ยสับปวาบีဖြစ်ဖြစ်สาชื่อเนาะแล้วก็ญาณตมะรีนี่สระคุณน่ะติงคารุปิกาเราหยอดแต่ขาจ้ะเนาะญาณนี่ဖြစ်ลาบีเนาะเออตมะเดฐิโกวิทุฏฐิเนี่ยเปล่าอ่ะหิวิทุฏฐิมาน้อมสงวิทุฏฐิมาญาณตัตตนะวิทุฏฐิสระ ညာနဲ့ဖြစ်ရမယ်တသနာလည်းဖြစ်ရမယ်တသနာဆိုတာတမာဒိဋ္ဌိကိုပြန်ပြောတာเนาะအဲ့တော့နှစ်ခုလုံးပြည့်စုံမှာမဲ့ဆိုင်တယ်เนาะအဲ့တော့တမာဒိဋ္ဌိတမာသင်္ကပ္ပဟုညာနာတသနာလို့လည်းချုပ်ပြန်လို့ရတယ်အဲ့တော့ခုနဆင်ခြင်တွေကတသနာတွေမှာပါတယ်ဒါပေမဲ့တသနာနောက်ကြီးပဲလိုက်နေပြီလို့မှားတတ်တယ်เนาะဟုတ်လားတသနာနောက်ကြီးပဲလိုက်သွားမှာပါဖခင်ကတသနာနေရာမှာလည်းအတော်ဆုံးပဲ သမာဓိဋ္ဌိညာမှာလည်းအတော်ဆုံးပဲဖခင်ကိုယ်၌သတ္တနာနဲ့ချွတ်ခဲ့တဲ့ကိုတော့ချွတ်တရားဝင်သွားတဲ့တာဝကရဲ့အများကြီးရှိတယ်အင်္ဂုလိမာလ၅ပြင်းနေတာမဟုတ်ငါရက်နေတာမင်းကပြင်းနေတာအဲ့ဒါသတ္တနာပဲဟုတ်တယ်နော်ဝလုံးပြတိမှာဂျွန်းတွန်းနေတဲ့ဥက္ကသနာတတိနော်အဲ့တတိသားမင်းကိုဘယ်သူဂျွန်းထိုးခိုင်းတာတော့အဲ့ဒါသတ္တနာပဲ တသနာတအားအကောင်းလို့တသနာနဲ့ချွတ်ရမယ်တူတူတသနာနဲ့ချွတ်ခဲ့တယ်ရှင်သာရိပုတ္တရာကြီးကိုရှင်အတ္တစီခေါ်လိုက်တာတသနာပဲဟုတ်တယ်မလားရေးတမအေးတို့ဘဘောနော်ဒါမဲ့ကျွန်တော်တို့တို့တော့တသနာမကောင်းဘူးလေတိုးတော်လည်းပဲသုံးပါကျွန်တော်လည်းတသနာသုံးပါဒါမဲ့တသနာနေတော့ကျွန်တော်တို့ချွတ်တန်းဝင်မလို့မထင်နဲ့ဖရာလက်ထက်ကလောက်ကပဲတသနာနဲ့ချွတ်တန်းဝင်နေတူတူရှိတယ် ကျွန်တော်တို့မလွယ်ဘူးလို့ထင်တယ်เนาะကြာကောင်းရရင်တော့လည်းရှင်းရှင်းပါပေါ့ဗျာကျွန်တော်လည်းတိကျမပြောနိုင်ကျွန်တော်တို့ကတော့လက်ရှိတမာဒိဋ္ဌိကိုနည်းနည်းလေးထူထောင်ပြီးတော့မှတမာသင်္ကပ္ပနဲ့အကုနဲ့သွားတဲ့နေကိုသွားနေတာပေါ့ဗျာနည်းနည်းတုံးတဲ့လူတွေပေါ့เนาะနောက်တစ်ခုကလည်းမမားနိုင်တဲ့နေကိုကျွန်တော်တို့သွားကြည့်တာပေါ့ဘာမှမရပဲရှောက်သွားနိုင်တဲ့ဆိုင်တကြရရင်တကြပေါ့ဗျာအဲ့လို
ကျွန်တော်အများကြီးတော့လိုချင်တာပေါ့ဗျာခုနကတော့ဟေးရမပြင်းနဲ့ဆိုတော့ကျွန်တော်တို့အော်မယ်လို့ရှိနေတော့လေကောင်းတာပေါ့ဗျာဘာမှမလုပ်ဘူးဗျာအဲ့လူနဲ့တွေ့ချင်မှလည်းတွေ့မှာပေါ့နော်ဟုတ်လားဆရာကျွန်တော်အတွေ့အကြုံလေးတစ်ခုဆရာပြောင်းဒါလေးတုံးသက်ပြပါဦးကျွန်တော်တည့်ရမော်ဒီပါလာမတရားလုံငန်းလုပ်တာဟုတ်ပါဘူးကျွန်တော်ထိုင်နေတာပေါ့ထိုင်နေချိန်မှာကျွန်တော်ပူအဲ့တဲ့ຢာဒီဆိ
ada dua senarai dia. Ini berak mak. Ini adalah bahawa berala. Or lihat dia itu berala. Jono elu jono senjir mila kerja. Dalam pun mau bau. Dara tambah jatuh kuwe. Nara jono kau nuar ebo. Ini jono sejina darah ko. Bahagau nale. Kau nazar bahawa berala. Jono elu jono tunggu cerah.
อ่ะก้าวหน้าสุดแล้วตะเกเรไม่ရှိอยู่เว้ยဒါလည်းတတ်မှတ်ချက်တစ်ခုပါပဲလားဆိုအဲ့လိုလေးပြီးတော့ခါမှာကျွန်တော်ကဘာပြီးဆိုတော့အော်တကယ်တော့ညသူ့ဘောသူ့ဆောင်နေကြတာပဲလို့ကျွန်တော်လည်းတွေးလဲတွေးလဲမြေကကျွန်တော်အဲ့မှာကျင်းနှံ့မှုတစ်ခုတော်တော်လေးရသွားတယ်ဒါကျွန်တော်တရားထိုင်တာမဟုတ်ဘူးเนาะဒါကျွန်တော်ပြောပါတယ်ကျွန်တော်ကျွန်တော်ထိုင်နေတာဒါမှမဟုတ်ချက်နာမည်ပညာ ဘာဝတ္တမချက်တွေကောင်းတော့ကောင်းတော့တမသင်္ကပ္ပဆိုတော့တမချက်တွေသွားတာပေါ့ဟာလားပူတယ်ဤတယ်အာကောင်းတယ်မကောင်းဘူးတမချက်တွေနဲ့သွားတဲ့ဥစ္စာကိုတမသင်္ကပ္ပလို့ခေါ်တယ်နော်သူကဒါတမချက်တစ်ခုပဲပူတာလည်းတမချက်ပဲကောင်းတယ်လည်းတမချက်ပဲခံစားသူကတမချက်ပဲလို့မြင်လိုက်ပြီးတဲ့ခါကျတော့တဘာဝတစ်ခုသူကမြင်လိုက်တယ်ဒါသူ့တဘာဝပဲစောစောတော့ကတမချက်ဖြစ်တာဟုတ်သူကတော့လူမြောက်သွားတယ်တမသင်္ကပ
ဟာဤတယ်ဤတယ်ဤတယ်ဟုတ်တယ်လေလူတဲ့ဤတယ်စေတယ်ဤတယ်ဒါမဲ့တမသင်္ကပ္ပနဲ့ဤတာနဲ့တမဒိဋ္ဌိနဲ့မဤတာနဲ့မတူစွာတကူတွေ့တွေ့ပါတယ်တမချာမလို့ဓာတုတဘာဝပဲငါမဟုတ်ဘူးဆိုတဲ့ညာငါမဟုတ်ဆိုတဲ့ညာလေးကိုလိုက်တဲ့အချိန်မှာသိတယ်ဤချမ်းမှုနဲ့မတူတော့ဘူးစောစောကတမသင်္ကပ္ပနဲ့သောမနတနဲ့ရှင်တယ်ဤချမ်းမှုဟုတ်ကတမဒိဋ္ဌိနဲ့ရှင်တော့သောမနတနဲ
agent appeal. I tayamu, netamugu, tabido, upika, pulina, ubikane, shine, yane, shine, ejam tayam. Now the coup, di tomanatao, ubikao, alongo, lomiodore, ejamu tayam. No, ejamu, sinchiao. Siaha, the game mane, dia, atomidua, sinjim, puma to say. Sinimu, low light, the Bawa Belu, the Bobotare, Ijamuba, Amadan Gomare, Damu, Kanakana Sinjama, the Noru Pigeon and Messiska, Aramuba, Twine Line, Sinjama, Kuma, Papinile, Pin it out, two like it, Pure, Tatabawa, Eat it, Tatabawa, my daughter to it, Tatabawa, Diuduani Dava, Amount Tiwan Tiwan, Amount Tijinjang, Ijamuga, Pani Mamalena, Sia Ijamu, Shadara. ตัวดีเด่นเนี่ยอีจังหมดเลยลาบาเลยมั้ยเสียเสร็จไปแล้วจุดาบากาวมาเลยเนาะโอ้ปู่เลยวนคันเนาะแค่นี้ล่ะจนเราปีนนี่ล่ะแค่ๆเนี่ยเสียอะไรปีนน่ะก็ตะดีเนี่ยสั่นขึ้นไปพอปีนตะดีไม่ใช่ตะดีชื่อไม่เปลี่ยนหรอกเนาะถ้าเราน็อตต่อเลยตัวบ่ผิดต่อไปเลยดิญาณนี่จะฉิ่งตันจุไปล่ะเลยตะกะตะกะแล้วลูกอ่ะใส่เลยแล้วบ่มาไม่รู้ชื่อแล้วมันตะจิงจ้าแล้วไอ้เลนี่ล่ะเยอะเลยอธิบายไม่ชื่อสุดตะคุกๆเปลี
ဖုန်းကြီးရောင်းဖြစ်ပြန်ရောက်သွားတာပဲအဲဆိုဆိုကဟိုရှေ့ကငုံနေတဲ့ကောင်ခေါ်သွားတာကိုကသွားတာမဟုတ်ဟုတ်လားကိုကပျော်ပါးကြီးကာမကုန်းကြီးလုပ်နေတာဒါပေမဲ့အဲ့ဒါတွေကိုစိတ်ကုန်သွားတဲ့ခါမှာဆိုဆိုကလုတ်ခဲ့ဘူးလားပြန်ခေါ်သွားပါလိမ့်ဆက်ပြန်ရောက်သွားလိမ့်မယ်တနေ့ကျနော် ထိုင်နေတယ်မျက်စိလည်းမိတ်ထားတယ်ဆိုတဲ့ခါမှာအာယုံတစ်ခုစူးစိုက်ပြီးမှအာယုံပြုပြီးမှဒီငြိမ်စွာနဲ့ကျင့်ကြံအားထုတ်လို့ရတာပေါ့ဆရာရယ်ဒါပေမဲ့ကျမတို့ကလော့ဂီလူသားတွေဖြစ်တဲ့ခါကျတော့လော့ဂီရဲ့မှာလှူရှားသွားလာရတဲ့အချိန်ပိုင်းကများပါတယ်အဲ့ဒီခါမှာကျမကဘယ်လိုမှတ်လိုက်တယ်လဲဆိုရင် ယုတ်မြင်မျက်စိနဲ့မျက်စိရဲ့နားရဲ့နှာခေါင်းရဲ့သူကအပူအာယုံအပူထင်ရှားတယ်ဆိုတော့မျက်စိနဲ့မြင်လိုက်တဲ့အချိန်မှာအဲယုတ်နဲ့တိုက်တဲ့ခါမှာမြင်စိတ်ပေါ်တယ်မြင်စိတ်ပေါ်လာတဲ့ခါမှာအဲ့ဒီမြင်စိတ်တွေနဲ့မြင်သမျှယုတ်ဝိထုတွေဟာမြဲနေကြပါဘူးပြောင်းလဲနေကြပါတယ်အဲ့ဒီခါမှာအော်မြင်မြင်သမျှအနေအဆယောင်းလဲနေတာပဲလို့ကျွန်မမှတ်လိုက်ပါတယ်နောက်တစ်ခါ နားနဲ့အတန်နဲ့တိုက်တဲ့ခါမှာကြားစိတ်ပေါ်တယ်ကြားစိတ်တွေကလည်းပြောင်းလဲနေကြပါတယ်တခုကြားပြီးတော့ပျောက်သွားတယ်နောက်တစ်ခုပေါ်လာအဲ့လိုနဲ့အတန်တွေကဇက်တိုက်တွေဟိုဖြစ်ပျက်ပေါ်မြဲတွေဖြစ်နေကြတဲ့အချိန်မှာအော်ကြားကြားသမျှအနေအဆပါလားလို့မှတ်လိုက်ပါတယ်နောက်ဟိုနှာခေါင်းနဲ့အနားနဲ့တိုက်တော့လဲနံစိတ်တွေပေါ်တဲ့ခါမှာအော်ဒါကြီးလည်းမမြဲဘူးပေါ့နော်အဲသူလည်းပြောင်းလဲသွားတာပဲ
ดอดาสิกดิอเมียนมาดอเรคามะตีนเนคาเรมาดอดาสิกดิมะจีนเนเลดอดาสิกดิဖြစ်တယ်အဲတခါတလေလဲဟိုထောင်းငနေထားတဲ့ဒอดาလေးရှိတတ်တယ်အဲ့ဒီခါတွေမှာအတိလေးဝင်လာလို့ရှိရင်ဩดอดาဖြစ်နေတယ်ดอดาဖြစ်နေတယ်မจีนတ်တာလဲดอดาပဲအဲดอดาสิกလေးဩရှိသေးလားရှိသေးလားအတိလေးချိန်မှာดอดาสิกလေးอ่ะတန့်သွားတယ်လို့ကျွန်မယူဆပါတယ် တန့်သွားတဲ့အချိန်မှာအော်ရှိသေးလားရှိသေးလားဆိုတော့တဖြည်းဖြည်းလေးပါပြီးမှဆုတ်သွားတယ်လို့ယုံကြည်တယ်အော်တဖြည်းဖြည်းမရှိတော့ဘူးမရှိတော့ဘူးအော်ဒါဒေါသစိတ်လေးလည်းအနေဆပါလားဆိုမှကျွန်မဟိုတတိရှိတဲ့အချိန်တွေမှာပေါ့ဆရာရယ်ဟိုတတိရဖြစ်ခဲ့တဲ့ဆိုတော့မရှိတဲ့အချိန်တွေလည်းရှိပါတယ်အဲ့တော့တတိရှိတဲ့အချိန်တွေမှာအဲ့ဒီမြင်မြင်တည်းများအနေဆအကြာကြာတည်းများအနေဆအဒေါသစိတ်လေးလည်း ကိုယ်တည်နေတဲ့ကိုတတိရတဲ့ခါမှာစင်ကြင်မိတယ်ဆရာအဲ့ဒါဒီလိုမှတ်မိတာမှတ်လိုက်တာလေးဟာမှန်သလားဆရာပြီးရင်တမဒိဋ္ဌိတမသင်္ကပ္ပကိုဖြစ်ပါသလားဆရာအဲ့ဒါလေးသိကျင်လို့ပါဆရာဟုတ်ကဲ့ပါကောင်းပါတယ်သူလက်တွေ့တွေကမိတာပါနော်အဲ့တော့ကြားလိုက်တယ်ကြားပြီးရဲ့ခါမှာဒါကြားပြီးပြောက်သွားတာပဲမြင်လိုက်တယ်ပြောက်သွားတာပဲဒေါသထွက်တယ်ပြောက်သွားတာပဲ เออซาบันอ่ะดีโลเวเล็กจริงอ่ะมาเลยเนาะอเปญอ่ะฤอเนซาဖြင့်မြင်နေရတယ်เนซาပဲပျောက်သွားတာပဲဟောကြားလိုက်တယ်ပျောက်သွားတယ်မြင်လိုက်တယ်ပျောက်သွားတယ်ဒီနေရာမှာကျွန်တော်တို့ကနည်းနည်းလေးတတိကိုထပ်တင်ရတယ်ဘာလဲဆိုတော့စောစောတော့ကြားလိုက်တယ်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 ပျောက်သွားတယ်ကြားလိုက်တဲ့စင်ကျင်တဲ့စင်ကျင်တဲ့အချိန်မှာလည်းမရှိတာတွေ့တယ်တကယ်လည်းပျောက်သွားတာတွေ့တယ်ကြား
ချင်းဒီကွာပါတယ်ချားပါတယ်တခါတခါအတော်ကြီးချားမှတတိယဝင်သွားတယ်တခါတခါတော့ချက်ချင်းဝင်တယ်အဲ့တော့ကျွန်တော်တို့ကဘလို့တတိထားမလဲချားချားချင်းမရှိတော့တာတိတဲ့အစင်ရောက်သွားတယ်အဲ့ဒီခါကျတော့ချားတဲ့စီကိုစိတ်ရောက်သွားရင်ချားတဲ့စီကစိတ်ကိုပြန်လာပြီးတော့မှမရှိတော့ဘူးဆိုတော့စင်ချင်တယ်ကိုယ်စိတ်ထဲမှာပဲကိုယ်တတိထားနေတဲ့အချိန်မှာချားတယ်မရှိတော့ချားတယ်မရှိတော့ဆို ခုနကကဲပေါ့ဂျူရီရှင်းပေါ့အချိန်ကာလကျုံသွားတယ်တကယ်အမှန်တမာဒိဋ္ဌိအစစ်ကတော့ကြားကြားချင်းတည်တည်ချင်းပျောက်ပျောက်ချင်းမရှိတော့တည်ရဒါမှအနေစာလက္ခဏာညာအစစ်သို့သောစောစောကကြားလိုက်တယ်ကာစီဖြတ်သွားတယ်မရှိတော့ဘူးဒါဒီအမှန်ပဲသို့သောဖြစ်လိုက်တဲ့အချိန်နဲ့တည်လိုက်တဲ့အချိန်နဲ့ဂျားထဲမှာကာလတခုချားအဲ့ကာလကိုကျွန်တော်ချုပ်ရမယ် ไอ้กาละจายจาตะหลอกกิเลสตาวินไอ้กาละโฉ่นหน่อยมุจันเราตะติเบลุไอ้ตะติอ่ะซอเอาเปลือลุเมียนในเฉยมาดายในตุฉิยอดะระกะเนกุฉิปะกะไลดิโลจิ่นทวาเช่นเพียงดิแก่กว่าจีนทวาอะละซอยิงตู้จองผิดพอเดกุเสยะขันษามุกุเสยะขันษามุจองผิดพอเดตู้พอ ใจอีไม่ใจอีโหลจิมุไม่จุมุคุณน่ะโหลดาเป้ญาเป้ตําแม่ฉิดิอะลงไล่ถุยไล่ไม่ถั่วล่ะတော့หลุดทายหลุดทายแล้วตูถั่วล่ะมั้ยตะดิဝင်ไล่ได้เฉยมาตูก็ตั่นมาได้เสร็จไปตะดิဝင်ย่อจ๋าล่ะเออตูก็บาลุพอเลยฉิโหลพอล่ะหลุดทาโหลพอล่ะฉิเด้เราชื่อมาแล้วฉิเด้ตะดิอู้ดายตูอ่อพอแน่มั้ย လုံးလုံးတတိရှိနေသူမပေါ်တော့အဲ့တော့သူ့နိုင်ရင်တတိရှိရမယ်စောစောအာတမသင်္ကပ္ပမှန်တယ်တမတတိမှန်တယ်တတိရှိတာလည်းမှန်တယ်ဒါမဲ့အချိန်ကာလဝေးနေအချိန်ပေးတဲ့အမြသူထားမယ်အချိန်ကျုံနိုင်အောင်လို့ဖြစ်ဖြစ်ချင်းတည်အောင်လုပ်ပါမှန်ပါတယ်နောက်တစ်ဆင့်ထပ်ပြီးတော့ဖြစ်ဖြစ်ချင်းတည်အောင်လုပ်ပါနော်ဖြစ်ဖြစ်ချင်းတည်အောင်လုပ်ဖို့အတွက်အပြင်အိုင်ပြီးလိုက်ချင်းပြန်ဆုတ်လိုက်ချင
ဒီလိုမျိုးကျင့်ရတာပေါ့နော်ကိုပါကိုတတိလေးနဲ့နေပါတတိနဲ့နေရင်နေရင်နေရင်နဲ့ထားမယ်ကောင်မထားလာတော့ထားလာတယ်တည်တယ်တတိယသူကပြောတာထားတယ်တည်တယ်ပြဲထားတယ်ကိုကတတ်တာပြဲကြမှာတော့ကိုလွတ်နေတော့တောက်လျှောက်ထားတော့မှာ
ကအကြီးကြီးခံစားတော့မှအာငါခံလိုက်ရပြီဒါလည်းတတိတော့တတိပဲအဲ့တော့တတိရှိပါအပြင်မှာလည်းရှိပါအတွင်းမှာလည်းရှိပါတိပါတတ်နိုင်သမျှဖြစ်ဖြစ်ချင်းတိအောင်နေပါဖြစ်ဖြစ်ချင်းတိရင်မှန်ပြီနော်ကဲလို့ပါဖေရဒေါသဟိုတွေးလိုက်တာလဲချက်ချင်းသိရမတွေးပြီးရနဲ့ဒေါသထက်ဆိုကတ်သွားတာပဲဗျကတ်သွားပြီးတော့မှအဲ့ဒေါသမှန်ဒေါသဖြစ်သွားပြီဆိုတော့သိတယ်ဒါပေမဲ့အဲ့ဒေါသကိုမှတ်ဆိုတော့ဒေါသဖြစ်ဒေါသဖြစ်မှတ်ကြတော့ယင်းနဲ့မှအလုံးကြီးအကျိုးကျိုးတစ်ဖက်မှာအောင့်တက်လာတာပဲအဲ့လိုဖြစ်နေအဲ့ဒါကြဘလို့အဲ့ဒါဝယ်မှတ်နေရမှာလားဆရာဟုတ်ကဲ့ဒေါသပဲဖြစ်ဖြစ်လောဘပဲဖြစ်ဖြစ်စိတ်မှရှိတဲ့ခံစားမှုအားလုံးကိုတင်ညာဆိုတဲ့တခုခုဒါမှမဟုတ်ဘာတခုခုလည်းမသိတခုခုကပုံဖော်ပြီးလေးရှိတယ်နော်ကျွန်တော်တို့ကအဲ့ပုံကိုမဖတ်နဲ့တဘာဝအောင်မှပုံဆိုတာပါဠိလိုပြောတော့တန်ထာနာပညာပုံတရံဒေါသဖြစ်တဲ့ကြက်နေတဲ့အမလီရဲ့အလုံးလိုက်ခဲလာကြီးမိစားနဲ့ထူတာလို့ပုံတရံသူကဖော်ပြီးတယ်အကျင့်ဝါကိုတဘာဝတခုခုကဖော်ပြီးနေတယ်အဲ့ဖော်နေတာနောက်ကိုကျွန်တော်တို့ကမလိုက်နဲ့ဒေါသဖြစ်တဲ့ပူတယ်သူကသူမီးလိုပဲပူဒုတ်ချောင်းလိုပဲပူတန်ချောင်းလိုပဲပူတယ်ပူတာကိုရှုပါဒါကြောင့်မို့စကလုံးတိုင်းမှာအတိပဲရှိတယ်တဘာဝကိုရှုပါပုံတရံကိုမရှုပါနဲ့ပုံတရံရှုကြရပြင်ပုံတရံကြောင့်နောက်ဆက်တွဲကိလေသာဝင်ပါတယ်တဘာဝကိုရှုကြရပြင်ညံပေါ်ပါတယ်အဲ့တော့ညံနဲ့ကိလေသာနဲ့ကိုခွဲခြားပြီးတဲ့ဥစ္စာပုံတရံဆိုတာတခုရှိတယ်တဏ္ဌာနာပညာပညာနောက်လိုက်နေပုံဖော်နေလို့ရှိရင်ညံမဖြစ်ဘူးဟုတ်လားကိလေသာအားပြီးတယ်ပုံအာယောက်ျားမိန်းမသဘင်ရဒီလိုပုံတရံလေကိလေသာဖြစ်တယ်လေဟာလားသူ့တဘာဝအာသူဘာကြီးဖြစ်နေပြနေတာပဲရုပ်ပဲနာမယ်တဘာဝကိုတည်လိုက်တဲ့ချိန်မှာကိလေသာမဖြစ်ဘူးအဲ့တော့ပြတိုင်းပြတိုင်းမှာပုံတရံနဲ့တဘာဝတွဲနေတတ်ပါလေလေးရရှိတယ်တွန်းလိုက်လှုပ်လိုက်ညောင်းနေတာရှိတယ်လှုပ်လှုပ်ရွရွ၃တောင်း၄တောင်းပုံတရံကိုကျွန်တော်တို့မရှိပါနဲ့ပုံတရံနဲ့တဘာဝနဲ့တွဲနေတယ်တဘာဝကိုအာယုံပြုပါတဘာဝကိုအာယုံပြုညံဖြစ်ပါတယ်ဒေါသဖြစ်တယ်နာမည်နာမည်ဆိုပညာဟလာပူတယ်နာမည်ပဲပညာပဲမိသားနဲ့ထိုးတာလို့ပညာပဲပုံတရံအချောင်းကြီးပုံတရံဘာလဲပူနေတယ်လေပူနေတယ်ပူနေတယ်ပူနေတဲ့တဘာဝကိုရှုပါနော်နည်းနည်းလေးကျွန်တော်ကပါပါနတ်နတ်လေးသူ့မှာနောက်တစ်ခုထပ်ရှိတယ်အဲ့ထရှိတာတဘာဝအဲ့တဘာဝကိုမြင်လိုက်ရင်ဒီကြောင်ပါပဲအောင့်နေပထမပုံစံတိုင်းတွေ့မယ်ဆက်ကြည့်ပါအောင့်နေပူတယ်တင်းတယ်ဆက်ကြည့်သူ့မှာတဘာဝတစ်ခုရှိတယ်တိုးနေတာလှုပ်နေတာမငြိမ်နေတာတစ်ခုတွေ့တယ်တစ်ခုမဟုတ်နှစ်ခုသုံးခုတွေ့တယ်ခြေထောက်နာတယ်ခြေထောက်နမ်းမယ်နာတယ်နမ်းမယ်အချောင်းကြီးနမ်းမယ်ပုံစံတိုင်းဆက်ကြည့်ပူနေတယ်တင်းနေတယ်ထပ်တွေ့တယ်ပထမနာမည်ပဲတွေ့ဦးမယ်စက်ကြည့်ရောပူနေတာကိုစက်ကြည့်ဟာဒီလိုလေးဖြစ်နေတာနောက်တော့မှအဲ့ဒီလိုလောက်နေတာပါမတွေ့တော့ဘူးအပူတဲ့တဘာဝပဲတစ်စင်းတစ်စင်းထပ်တွေ့ပါလိမ့်မယ်ဝေဒနာရှိတာအဲ့ဒါပဲနော်ဝေဒနာနာမည်ပူတာနာမည်ညောင်းတယ်နာမည်ခြေထောက်နာမည်ရှုအောင်ရှုအောင်ရှုအောင်စက်ရှုဆုံးအောင်လိုက်ဆိုတာဒီပုံစံတိုင်းဆုံးအောင်လိုက်ခဲ့တာမဟုတ်ဘူးသူ့မှာရှိနေတဲ့သူပြနေတဲ့တဘာဝကိုဆုံးအောင်လိုက်ခဲ့တာနော်ပုံရည်ကြီးဆုံးအောင်လာခဲ့တာမဟုတ်ဘူးသူ့မှာဘာတွေရှိလဲသူ့မှာရှိတဲ့တတိတွေကိုစုံတဲ့အထိကုံတဲ့အထိမြင်အောင်ရှုပါဟုတ်နော်သူ့မှာပြနေအများကြီးပဲကိုတိထတာညောင်းနေနားတဲ့ခြေတော့အချောင်းအမြောင်းမဟုတ်သေးဘူးမင်းတိထတာမကုံသေးဘူးမစုံသေးဘူးဟာလားမကုံသေးဘူးမစုံသေးဘူးဖြစ်ဖြစ်မစုံသေးဘူးကွာဖြစ်ဖြစ်မကုံသေးဘူးဘာတွေကြံသေးလဲသူ့မှာတဘာဝတွေကြံသေးတယ်အဲ့ဒီဘာဝကိုကန့်ညင်းနေတဲ့လောဘတွေဒေါသတွေကြံနေတယ်နော်သူ့မှာကြံနေတယ်အများကြီးအဲ့ဒီကုံအောင်ဆုံးအောင်ရှာပါလိုက်ပါတတိနဲ့နေပါဟုတ်ပြီနော်အဲ့တော့မှဖြစ်ဖြစ်ဆုံးဖြစ်ဖြစ်မုန်းနေလာတာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့တွေ့တာမကုံသေးဘူးဟုတ်လားဒါပေမဲ့မကုံသေးပေမဲ့လည်းတွေ့တာကိုတွေ့တဲ့အတိုင်းဆက်ရှုဆက်ရှင်ဆက်ရှင်တဲ့မှာကွာပါပါနနညံလေးနဲ့သွားငါရှုနေတာပုံတရံကြီးလေပုံတရံမဟုတ်ပဲနဲ့ဒီအပြင်ထရှိသေးတယ်လေဟာလားလူယောက်ျားထရှိသေးတယ်နောက်ထပ်ဟာခေါင်းကားချီလဲထရှိသေးတယ်က
kaliza, ono then look, tashi did it. Matinera, tashi did it, ha, but we did the abo. Ha, tashi did it, I'm you. Tashi did it, Angamo. I'm your eyes, she needed. Lula de Yanni, eh? The love of Yatam, Yamashu. Tashi did it, tashi did it, tati dom, not so on Jarama. Araria, along here, Lumia, she did it, two dom. Tabla, at all. Tashi did it, tashi did it, the Bawari, she did it. Pulled around, shoot up, Mala, Mamauli, I'm into tashi did it to Madrid. Obina, Shiba, eh, Shuba, Maso, namely, so on like Jama. Say, Medeula. Hello, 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 no, who are you? So can you? Oh, hello, the Yadi Lin and Niba. Eh, so can you? And I eat your mob. See why you're a mobile, but I ain't a bad at the soga. Me and it are you. No, you know that the January you better. Two need a gown. Manda dima, like it. So not bone, long you chubby, any chubby, bomb, you chubby, man, or jaw, let it go. You got him a two quay, you are the father. Me and Emma, Manly, mother. ที่ไว้แล้วเนี่ยตัวโตนี่จ้ะมาเลยไม่มีมาอสงมาที่มาแล้วจนเราจี้เนี่ยมันดาดีมาไล่จี้โอ้โตคุยไปแล้วนะดาจี้เจียนเพียงจนเราได้แล้วสุขกับไปอติเน้ล่ะโอ้เนาะแล้วอูอาเราดีอะไรปกติอติเลยเนาะเนี่ยมวยว่าที่มันไม่ควรได้มีอะไรได้ตัวบ่จ้ะเตียอติสิโลเมราโนเมเสียตัวเปล่าจนเราเปล่าไปว่าจะลุ้นเลยถ้าเราไว้ไม่เนี่ยจ้ะ เตียอติสิได้ปกติสิ้นซานี่ได้ปกติเนาะตําบ่ชื่อบาดเลยถ้าจังอาลงเตียอติเลยนั่นนี่จ้ะว่าเนาะท้องมามาเลยจนเราเลยเตียอติเลยนั่นนี่ล่ะไม่ได้กินเนาะจนเราอติเลยตะคู่เราย่าลงออกมาเลยสู้ไปเนาะทีนี้แหละเสียเราจนเราไม่รู้มั้ยไม่รู้ทายอําเลยจนเราโคดะก็ลีกอกสิไปจนเราตั้วล่ะไม่ได้กินตะกอกอูนอกซงตั้วล่ะเอ้าไม่ได้กินตั้วมั้ยเนี่ยเลยชื่อได้ ตามอยู่เสียดูบ่ยี้อยู่จนตัวเอาใหม่จนตัดแท้ยောက်ตาနေခဲ့တဲ့နေရာเนาะအဲ့ဒါပါသူတွေကြည့်ရတာဝန်တာလေဟုတ်ဒီမှာလာတွေ့ရတာလေသူတို့ဖိတ်လို့အဲ့ဒါပါတရားအတိလေးနဲ့နေပါဟိုတို့เนาะအဲငယ်ကြီးစုတင်ဖို့ကောင်းတယ်เนาะအားလုံးဟာကျွန်တော်တို့ဟာဆွေမျိုးလဲမတော်ဘူးတိလဲမတည်ဘူးမိတ်ဆွေလဲမဟုတ်ဓမ္မကိုအကြောင်းပြုရောက်လာကြတယ်မိတ်ဆွေတွေเนาะကျွန်တော်ဖိတ်ကြတဲ့တယောက်
ဒီကဖိတ်ကြားတဲ့ပြောပါတယ်ဟိုကျွန်တော်တမားတို့ရက်ွက်ကဘုံကြီးခေါ်မတရားတရားပါဠိတွေယူမတရားလို့ထင်တာပါတဲ့ဆိုတော့ကျွန်တော်တို့ကလည်းဘုံကြီးလမ်းမဟုတ်ပါဠိလမ်းမရှိတော့ဘူးသို့တော်လည်းပဲတရားနဲ့အတိရှိအောင်ဘလို့နေမလဲဆိုတော့ကျွန်တော်တို့လေ့လာမိသလောက်လေးတွေမျှဝေတာပါကျွန်တော်တို့မျှဝေတဲ့မှာအမားတွေလည်းပါရင်ပါမှာပဲအမားတွေလည်းပါရင်ပါမယ်ကိုယ်နဲ့ကြိုက်တာလည်းပါရင်ပါမယ်မက
ကိုညာနဲ့ကိုတုံးတက်ကြပါနေလာကြပါကျွန်တော်ပြီးွားတဲ့မက်ဆေ့ချ်လေးတွေကိုကိုတို့လေ့ကျင့်ကြပါကျွန်တော်ပြီးတာမဟုတ်ပါဘူးကျွန်တော်လည်းဖရာဟောတာတွေကိုချစ်နာတာတွေသဘောပေါက်သလောက်ကိုပြောပြပေးတာပါလွယ်ကူမဲ့နီလာရှင်းလင်းမဲ့နီလာလုံနိုင်မဲ့နီလာလေးတွေကိုကျွန်တော်ပြောပြပေးတာပါနောက်တစ်ခုကျွန်တော်တို့တရားနာပေးပါဖြစ်လေဖြစ်တာရှိတာလေးကမှာပြီးမှာတရားဒီလောက်ထွန်းကားတာ ตุนิยะอมังงานิยะมันตุจินามันโกจินามันอัมมัตตะอัญญ์บัวเลยจนเราเนี่ยเตียตะมะเนี่ยเดิมมานี่ล่ะไอ้อัญญ์บัวได้จ้าเดิมมาอตอโกโหเนี่ยท่านอ่ะตริฐาไปเนี่ยบาเลยเนาะบาพี่ก็เลยสรว่าดาเนี่ยชิงกัมมุลั้นจองนี้เดิมมาเนเนเลนี่อัญญ์จีลินซี้จินมาเลยเนาะเออพะย่ะฮ้อไปดาเนี่ยไตมาอกุกูก็เลยไตมาตุเหมียวก็เลยไตมาอปิญญ์จี้ไปแล้วไม่สงแผ่บาเลย ตุจิอะไรอีจังเลยดายะหันดาอีละไม่ดีตั้มไม่หลุบบาเนาะหละอ่าตูก็ดีมาจังว่าพัดดิพัดดิพัดดิเนี่ยบามาเลยเตียชื่อแต่ก็ไม่รู้ตั้มไม่ทินมาเนาะหละ
tu izada tu twenty dan ku perlu mau kamalu meyaba, no? Ku ya twenty dan awak ku kamalu meyadi lah. Tu mian makan mama. Ado ku dia lain apa ku ni bah? Tu mian buih bah mana? Jangan ulah buih bah ke buih bah deh, no? Tadi malu bah ni. Tu mian buih bah lah awak ku mah. Ti ni am cide bah ku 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 buih bah mah, no? Ado pian cung awak pian ku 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 ayam buih bah. Kuma ayam juga. Tumia hari itu itu lupa itu vali me. Tumia hari ni thatui ayam tadi thata apa. Kuna itu lupa. Tui dia hari si badi de si badi de si badi de. Tabawa asemane itu vali me. Aik tabawa asemane itu le cima. Ngah mau sura tinya tu kujada vali me. Aik tinya jada ayen. Ngabua paduma apa swecalu me yara babu. Dali ayam jenaruk le cima. No. Arali le cimu. Tadita, Oriya, Saipinyana, Shiva. No? Apeza, Sore, Lujimu, Dominata, Sore, Lujimu, Nama, Shiva. Piao, Nama, Lune, Piao, Nama, Lune, Lujimu, Nama, Suna, Lujimu, Nama, Suna, Tu, the Bawa, and Piara, Shu, Chuin, Shuina, Guna, Pure, Tu, the Bawa, Velu, Tita, Chia, Pia, Pali, Roma, Atija, Hodore, Ati, Coyote. No? Tapitan, the Jule, Ginuvo. No? Pia, Pita, Pita. Mereka di sana yang luar sama kami, na, nak di sini gunung tuh. Tadi pisu pergi dah, hari, tadi pisu bawa terasa ni, na, hello sini, ya wadiwa, nyana mataya, nyani tapi me pergi tadi nyana mataya, aje ni tapi tu walau me, ani ti dosa wiyati, ni ti dasa sekalu, tapi mesti, malu mosa di kuar jema par, ni ti dasa selida nanti. Anita salita nati. Oh, netita salita. Anita salita nati. Mean load them, I mean, love. Yeah, they are all you are, no? Toro conity. Ara Ati coyote, nga, go madaba, say madaba. Do the bow want about Bama machine with the dinner sunny there do are. Anita dosa, we are the tubo, canny moom shido. But two other pinna, canny moom shido. So are tati pilta, Ati coyote. Kanyi mo mo shida, tanna piyo da. Na sa kensi loke upa di yati. Upa da ma ham shido. Upa da ma shido, ro bwa piya piyo. Ewa mbi ko bekwe, beku kaya kaya nupatri guyati. Alo nire dugo re kaya kaya nupatri guyati. Kaya o shuene, kaya tadipitane nire dugo kovare re. Sego shuene, seta nupatri tadipitane nire dugo kovare re. Wedna shuin, dama shuin, nupati, we are neither anybody. Ado, paya hore pitanga, diabe, jimon geniale, talibe pitore, gune kayon, ginava, goloni, malamala, divido, sinjava, payon, jimle, nam ho, to the bawa bay. To the bawa way, tibu, to nyapiore, nam ho, ne, madene mane, go go rang tuyon shuba, chain nai mini, ya, miaim piavo. Ninyum yadan, gulidin, yade, yadeka, yade, miyadekala, miyahu, loda, lojila. No, darling, you know, lojila, some lando, and lojila, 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 lojina, chakanes, pietualim, yadalim, no, no, alu yadain, somewhere army. No, now does it not sing, saloin, twadu, gumutualim, no, alu my Jesuit in it, a good joa laude, do they go, Susie, paper, paper, and I got pewed, the madana, Luciana. Domiazin Chipari, to a yenge not the aboard to a Milano, Chiroma, with not a cooking in the job. Do you drop Eva? Do Susie be your pick of it? Susie be your pick of his seaman, come with a young Jesuit in it. The loud Miara Peter Lalimelu, Matimu, the loud Miguni, calling Melu Matimu. General me, Swinney word at the aboardy, Alunema, Piget the aboardy, Alunema, Divo, Akonsoma, Miguni or Pierra, Ashizome. Yang boleh dia terkaga, kau yau dia yau dari tu ya balik. Aku ini pun ingin najib, dia boleh terok kau mar. Ero, aku lo, pemain yang aku video, no, terma buzai leh luar le, tayar le, pita dekul le, kau lom tu mian nampak jisub video tu, tayar le, tengah le, tilasin le, song kevin kade, mesu le, teman cuci video, luda nasi bawa mer, ero. Tu biudu mea kudu, a longu, uye, kwe lundu abifito, biba,
ဒီကောင်မောင်မဆွေမျိုးတွေအားလုံးကိုကျွန်တော်တို့လည်းကျွန်တော်တို့နဲ့ပတ်သက်သမျှသုံးဆက်တဲ့ဘုံမှာအားလုံးကိုအမြတ်ညီညီညွတ်ညွတ်အမြတ်ပေးဝေပြီးတော့တရားပွဲသိမ်ပါမယ်အားလုံးကြားကြသမျှမြတ်မြတ်မြတ်ရောကြပါသမျှအားလုံးအားလုံး Yeah.